ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဘုန်းကရက္ခတို့နဲ့မြင့်တဆန်းအဘောတပန်းဒေါ်လာရေးခရီးချမ်းတဲ့ပြောပြပါပြီစင်မူအဖမှအရင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ဘုနဂါမဲတစားဟူ2000ခွဲပါစီးစာဆွဲလဲတက်ရေဘုနဂါရဲ့မဲဆိုရင်ဘုနဂါရဲ့မဲလို့ပြောပြီးရောင်းပေးပါဝယ်ပေးပါနော်2000ခွဲဘုနဂါရဲ့မဲကတစားဝင်2000ခွဲပါတိရတဲ့တင်းသိပြီးပြီလားတဲ့မြောက်ပိုင်းကြာမင်းနေမတိရသေးဘူးဆစီမင်္ဂလာပါဆီကလေးတွေတင်ပြီးမှဆစီကိုခေါ်မယ်ကလေးတွေ19ယောက်ပဲရှိသေးတော့တို့ join လိုက်ရင်လိန်မမိပဲနဲ့အော်ကရန်နာမျိုးမျိုးတဲ့နာမျိုးမျိုးရင်မင်္ဂလာပါမရရင်တွေ့နေပါလေလေเนาะဒီမှာခဏလေးမှရင်အယောက်20ပဲရှိသေးရင်ခဏလေးကလေးတင်မယ်သူတို့ရက်က58သိန်းကာတစည်းသားမြင်မြင်ပြည့်အောင်လို့အရင်လောက်လိုက်မယ်ဘုန်းငကားရဲ့အညာမီအောင်မြင်ရှိရှိလမ်းမဲလက်မှတ်ကတစားဝ2000ခွဲပါအဲ့ဒီမဲလက်မှတ်ကိုခုနကတော့ရောင်းထားတာအာအဲ့ဒီစစ်စစ်စီမှာရောင်းတဲ့အဆောင်50ကုန်ပြီဆိုမမအိုင်ရင်းစီမှာလာယူပါမဲနံပါတ်တွေပေးပါမယ်ဒါမဟုတ်လဲအိုးစားဖက်ရဲ့ page out မှာမဲနံပါတ်သွားယူပြီးပတ်စံသွားပို့လဲရတယ်เนาะအိုးစားဖက်ရဲ့ page out မှာသွားဝယ်လဲရတယ်เนาะဘုန်းငကားရဲ့မဲကဥစားပေး face out မှာတွားဝယ်လေသူတို့ပေးမယ်အရင်တော့တော့ပေးလို့မရအခုပေးလို့ရတယ်သူတို့စီမှာ main number ရှိရယ်ပိုးမနဲ့ဒီအနောက်မှာဆဆာတို့ဒေါ်လာ100တို့ဘာလို့อ่ะစိတ်စိတ်စီတွားမှာလေစိတ်စိတ်အောက်တက်အပ်ထားတယ်နော်လေအပ်ပြီးထားအောင်လေသူကောက်လဲခဏခဏကြာနေအာမမမိခဲ့ရေမင်္ဂလာပါရှင် star jet ရေမင်္ဂလာပါဝေလာလာနဲ့လိုက်ရရှဲအရင်လောက်ထားပြီနော်ဒီအကောက်ကနှုတ်စီနှုတ်စီဖြစ်နေတာမလို့လीနော်လလလလနန်းရေမင်္ဂလာပါရှင်ဒီဟုတ်တော့ဆန္ဒစော်ဝင်းနဲ့ခဏလေးမရင်လူတစ်တွေလည်းအများကြီးတွေ့နေကိုကိန်ပညာရေးရုံးကိုသူတို့ညအိတ်ဆောက်စကန်ချပြီးမနေ့ညကမီးလောင်တာလေးဒါကို KIA ကလာရှို့သွားတယ်ဆိုပြီးပြောင်းလဲနေကြတယ် KIA ကရှမ်းပြည်ကိုရှို့စီရလားအာမရင်ပြီးပြန်ပြောမယ်တိလာမြောက်ပိုင်းကြဘာလို့မရင်ရှမ်းတင်းကနေဘာမှမထွက်လာသေးဘူးရှမ်းရှမ်းကထူးရင်တော့မရရင်ခေါ်มาပဲအခုဒီဟာရွတ်လိုက်ပြီဆိုမရရင်အနောက်ကနေရှမ်းမတို့ရှမ်းလူသူတွေလာပြောมาပဲเนาะအာမြေပြင်ကလှုပ်တာပေါ်မကြီးတဲ့စီးစာဆွဲလဲတဲ့ဟေးโอเคပါစစ်စစ်ရဲ့ account ကိုအပ်ပေးကြပါဦးရှင်တဲ့ကိုနေသူတို့ရေမင်္ဂလာပါဝင်ဝင်းမာရေမင်္ဂလာပါမရရင်ကလေ viewer ကြနေတယ် viewer ကြပြီမဲ့ account ကပ်ပြီးတော့မှအချိန်ရရင်ရတဲ့လောက်ကလေးကိုလိုက်လွင့်ပေးပြီးတော့မှဒီကလေးတွေကိုပတ်စံရဖို့အတွက်ကိုပြန်လောက်ပြန်ဝင်လာပါဦးသားတို့ရေဒီကနေခေါ်လိုက်မယ်ဗမာမလေးပါရှိဩကယမလေးပါရှိဟုတ်ဒီကဒီနေ့ကဒါလေးကိုနည်းနည်းလေးလဲပင်းဒီမှာကယမလေးပါရှိဒါကမနဲ့နဲ့ညနေခင်းအင်းကြီးမတူအောင်စတိန်လောက်တာလားစတိန်ခဏလေးနော်ဒီမှာပါရှိကရမလေးပါရှိဒါကရင်ကြီးပါရှိဩတက်လာပြီတက်လာပြီတက်လာပြီဟဲ့မမြင်ရဘူးစီမပြောထားပါတယ်နော်တဲ့ရှင်မကြီးတဲ့ okay ပါရှင် SP King ကရင်မင်္ဂလာပါရှိဘုန်းကမဲလက်မဝယ်ရှင်နေပြီကလေးတွေကဒီမှာရုပ်မမြင်ရအောင်ခဲလောက်ကြပါဦးရုပ်မမြင်ရဘူးခဏလေးနည်းနည်းစောင့်ရအောင်မထင်နဲ့အဲ့လောက်လိုက်ရမလားမသိဘူးမင်္ဂလာပါညီမလေးတဲ့မိမိခဲရေးမင်္ဂလာပါကိုတက်နိုင်ဆိုတက်နိုင်ဆိုမင်္ဂလာပါစုမုံဝင်မင်္ဂလာပါအဲလစ်ပတ်နန်တူမင်္ဂလာနာမည်ရလေခဲလိုက်တာခုနနာမည်မျိုးလုံးဆက်တာအာလက်ရှိမှာနာမည်မျိုးကအမှနာမည်မျိုးကအလုံးလုံးနေတော့ဒုံပဲမလို့ကရနာမျိုးမျိုးအကောက်တလာပိတ်ခံထားတယ်တဲ့ညင်းမျိုးမျိုးကโอเคမမအာရင်ဒီဟာဒီညင်းမျိုးမျိုးရဲ့အကောက်ကိုလည်းခဏနေအပ်လိုက်မယ်နော်မမအာရင် light လုတ်ပေးလိုက်မယ်ညင်းမျိုးမျိုး light လုတ်ပေးလိုက်မယ်ပြောက်ပိန်ကြတရားလေးစစ်တရားလေးနဲ့ MD
အမန်ဒီတွေကစာတင်ကြောင်းတွေမှာစကန်ချပြီးခုလိုကုခိန်ပညာရေးအကြောင်းကိုတဲ့နီးလောင်နေတာကို KIA Plus PDF တွေရှုလဲဆိုပြီးပြူတူကိုပြောင်းလိုက်နေတာတဲ့ကလေးရလိုက်လွှဲရတာခက်နေတယ်တင်ရယ်သူတို့ကမြလေးမအရင်းနဲ့လိုက်လွှဲဖို့တပတ်လောက်ရှိပြီတလားအဲ့ကားကိုလိုရှင်လို့လေနော်နကမဲကအိုးစားဘက်မှာဝယ်လို့ရတယ်စီးစာဆွဲလိုက်တယ်ဝယ်လို့ရတယ်အိုးစားဘက်မှာကိုရှိန်ရှိတယ်ကိုနောင်ရိုးရှိတယ်နောက်ပြီးတော့မှကျွန်တော်တို့မအနေရဲ့အညာမီအောင်မီရှိရှိလမ်းဝယ်ရှင်လို့ပါဆိုပတ်စံတားလိုက်တောင်းလွှဲလိုက်လွှဲပြီးတာနဲ့မဲနံပါတ်တောင်းလိုက်အိုးစားဘက်ရဲ့မဲနံပါတ်ကမအရေးပေးရတယ်ပို့လာတယ်တိလားအဟုတ်ပြောတာမညာဘူးနော်အိုးစားဘက်ရဲ့ပါလေမဲလက်မက်ကလေမအရင်းထက်ပူလာတယ်သူတို့ကစတန်တက်ရှိရတယ်မမအရင်းကမြ мян ပေးလိုက်ပြီးမြ мян ဖောက်မယ်ပတ်စံပေးမြ мян ရောက်ပြီးသွားပြီရဲ့လိုမျိုးသူတို့ကမဟုတ်ဘူးပြမယ်နော်ဥစားဖက်ရဲ့မဲလက်မက်ကိုဒီမှာကြည့်ဥစားဖက်ရဲ့မဲလက်မက်မှာဘယ်နှဆောင်ကနေဘယ်နှဆောင်ထိဆိုသူဘေးမှဒီဘေးမှရေးပေးလိုက်မယ်နံပါတ်ဘလောက်ကနေဘလောက်ထိဆိုသူရေးပြီးပို့ပေးလိုက်မယ်အရန်မိုက်တယ်သိလားမမဲတွေလည်းပါတယ်နော်ဟိုင်းမရီမင်္ဂလာပါတဲ့မင်္ဂလာပါရှေးတက်နိုင်ဆိုရင်မင်္ဂလာပါကလေးတက်မလာဘူးစစ်စစ်ရေလောက်ပါအောင်ရှယ်ပေးထားတယ်နော်တဲ့ဘုန်းကားကိုလည်းမများကူညီပေးကြပါရှင်တဲ့အထူးကျေးဇူးတင်ပါတယ်တဲ့ညီမျိုးမျိုးညီမျိုးမျိုး join ကြည့်မယ်ရလားလို့နော်ကျမတို့ရဲ့ကရင်မလေးကို join ကြည့်မယ်ရှင်ကရင်မခက်ချော်ချော်လေးတယောက်ရှိပါတယ်ဒီမှာjoin ကြည့်လိုက်ပါမရှိဒီမှာကချာချော်လေးမိင်္ဂလာပါနှုတ်ဆက်မယ်နော်အော်ဆီဆီလဲလာလို့လာဝယ်လို့လေဟုတ်တယ်မဆီဆီစီမှာလဲဝယ်လို့ရတယ်ဟုတ်ပါတယ်ဒဲစီကနံပါတ်ပဲပေးရတယ်ဒဲစီကနံပါတ်ပဲပေးဒဲစီရောဒေါ်အရီရောနံပါတ်ပဲပေးတတ်တာအဲ့ဥစားဖက်ရဲ့မဲတက်ပေါ်မှာနံပါတ်ဘလောက်ကနေဘလောက်ဆိုတာမအရင်းတော့မပေးတတ်ဘူးကြည့်ရတာနံမျိုးမျိုးနဲ့မအရင်းနဲ့ flat မဖြစ်နေဘူး flat မဖြစ်နေတော့ဒီကနေ join တာ join လို့မရဘူးကလေးတွေအ join ကိုထိန်ဆောက်ရမယ်စစ်စစ်ကို invite လုပ်ရမယ်တဲ့စစ်စစ်ကအကောင့်တစ်တီဖြစ်နေတယ်တလားအကောင့်ဟောင်းကသူကြားနေတာဖြစ်လိမ့်မယ်ငါတို့မှလည်းလေဒုက္ခတွေကြီးပဲတကယ်တော့မပြောချင်ဘူးဒီဘုန်းကားရဲ့မဲလက်မဲ့ရောင်ရင်ဒုက္ခတသိမ့်တန်းရှိရဲ့တလားမပြောချင်ဘူးတို့တွေလေရှယ်လာပြီးရနော်တဲ့ဘုန်းကားလည်းမများကုန်ပြီကျေးဇူးတင်ပါတယ်ကလေးတွေတက်လာပါဟေးကလေးတွေရဲ့ရုပ်ကလေးကိုပြည်သူလူထုပြလိုက်ရပြီးသွားပြီဆိုတော့ဗျာကမအရင်တို့ဒီကားဖိုးကိုအနောက်ကနေလာလူထားတာဒေါ်လာ2000ဘတ်2000တယောက်လာလူထားတယ်ဒေါ်လာ2000လာလူတယ်အော်ဘတ်2000တယောက်လာလူထားတယ်နော်ကားဖိုးကဒီတစ်ပတ်အတွင်းမှာအပြီးအရလုတ်ပေးရှင်တဲ့အတွက်ကြောင့်ဒီညတညတိုင်းနဲ့ပြီးသွားရင်လည်းပြီးသွားတာပေါ့တယောက်ကို100လေးပေးလိုက်ရင်လည်းပြည်လည်သွားတာပဲခဏလေးနော်ဒီဗီဒီယိုကောနေခေါ်ရင်သူအဆင်ပြေတယ်ဟိုကနေဒီမှာလေးမခတ်ရေတူတူရှိနေလားလေးမခတ်တူတူရှိနေလေးမခတ်ကိုကျတော့ပြင်ထောက်လို့ရတယ်ဒီမှာကြည့်ဒီမှာလည်းဗီဒီယိုကောမှလည်းမရဘူးအဲ့အညာမျိုးတို့တို့လှုပ်ရှင်လာရင်လှုပ်နေကြလားအဆက်လေး35တိုင်လေးပြည့်သွားဦးပါဆိုဟဲ့ဒီမှာရတယ်တော့မလေးမှာချုပ်ရဲ့ตาတော့လေဒီမှာရတယ်ဟိုမှာမရဘူးပြင်နေတယ်ဒီဘက်ကိုပြန်တက်လာအမကြီးပြန် join လိုက်မယ်ตาပြန်တက်ကြည့်မောင်လေးပြန်တက်ကြည့်အဲလေအန်ဒီအရေးအဖြစ်မခံဘူးမမပဲမသိမမအရင်ပဲဒီမှာဟဲ့လီမခါကောက်လေ join လို့မရလားလေးမခောက်လေ join လို့မရဘူးမရရတဲ့နည်းနဲ့ကမယ်ကွာမတတ်နိုင်မရရတဲ့ကမယ်ကွာရက်ပေးဖို့မအပ်တာရကောက်ပေးဖို့မအပ်တာဟဲ့ဘယ်လိုဖြစ်တာလဲမသိဘူးဒီမှာကအမိုးကွာတယ်သူ့လည်းအဲ့လိုမရဘူးလိုက်ကလွှင့်ချလိုက်ပြီကလေးတွေကိုစစ်စစ်ရေးစီးရင်မဲ့လိုက်ယူပေးတော့ကွာတကယ်ပဲ
Sisi join me, sisi join me. Ya, asalang ni. Tapi, alai. Tenawa ni, terus macam uniform ni dipilih, pilihan ni ni pilih lah dia mah. Benda tahu dia yang babi babi. No, aku bukan ni belum ada lah dengan yang lah. Yao, Gigi. Tak lama away lele ni. Mana dia? Jenis asin lembuai si deh. Macam mana ni? Pucah bila hari. Ari lah join meli kau tuai. Enam masa gapio meli no. Macam mana ni nyai? Kenali. Kalau dia telo mian lo bah, pung dia meli no. Kau kenali? Aku Oh, kenapa? Tiba kat sini lu lambat. Tiba ucap lagi, ya kan kenali. Tiya kalau boleh kalau boleh, mana ikat zilu patient awal no. Atau tu lu riba aju mende tella. Mana ikat zilu patient awal no. Atau tu lu riba aju mende tella. Tella. Ya kau. Tella. Kalau ni, kau tak riba hari mungkin. Hey, Jojo, you don't have to pay for your money. Hey, Jojo, Mahabu, anjam juga aku tu lo, ay matu lo, ay internet aku tu lo, saucin pun ni lah soalnya. Tu lo dia jauh macam tu tengah jauh mana lo, kali dia belum ada ni lah rumiau. Lima kasut ni, malia cepu kau ni lo. Ini lima kasut tak juga ba, cepu kau ni lumi tak terlai. Kau nak pelajari tiaw kali, mempelajari apa? Kadai kau lulus mempelajari apa kau ni? Mau esports ni tu lah miao. Tiaw ni betul, tiaw ni betul video kau ni kau ni nak kuca pelajari macam apa kau ni, no? Tiaw ni betul video kau ni nak kuca pelajari macam apa kau ni? Di mana miao luar sih? Tak kira. Tuh, nenek lagi siapa mah bono kau tuh belu tuh dahre, belu sih dah dahre. Nama Ming Minglawa, Nunu Yi Minglawa si. Tuh, apa dia anjami apa no? Di air ni alima, air garisi sih sembili. Tato le kiri bau di bono. Aja mana ya? Aja mana di ni luar he? Kali itu kau. Nalino, di mana Lisa dia berisi dia? Sumi dia ni lalai nak kau mula. Ingat apa sih? Sumi lalai luka bila kau mula ku. Lucia nama si Maya. Nono Amy, sorry bano, Mary wanita yang lomi tu. Tidak, tidak, aku kau ni Mary jauh. No, kau ni Mary jauh, aku tidak, aku tidak, aku. Nau kau jauh ni pelu makau lu, kena beli kau lihat no. Nali no, tahu sih ya, we Mia le di mana? Di, anja Mia le di mana? Lo wa kau Mia? Lo wa kau Mia?
ကိုသူတို့ရေဇွန်းနဲ့ကောသူတို့လိမ့်မိလားမသိဘူးအာ US က US ကညီကောင်မောင်နှမများအရင်ဟိုပါလဲဟိုဟာထိုင်းအကောက်ပေးပါမယ်ထိုင်းအကောက်တဲ့ဟိုပဲထည့်ပြီးလူပေးလို့ရတယ်ပေါ့နော်ပြီးရင်အဲ့ဒီကားရလာပြီးရကကြရင်အရင်တို့တဝင်လွာထုတ်မယ်ပြီးတော့မှအာကားပုံကိုဟိုတပိန်းလောက်လေးပဲမြင်ရနိုင်တယ်ရနိုင်တယ်အီကိုတူရီဘာဖြစ်လို့လဲဆိုတော့လေသူတို့အညာမြေဖက်မှာလေဟိုဟာလိန်းလိန်းကိုလေအရန်ယူဖြတ်ထားတော့ဘလို့မှအဆင်မပြေဘူးဖြစ်နေတယ်သူတို့ကဒီဒီလိုအလူခံဖို့တော်တော်ပြင်ဆင်တာလား30ဒီမှာလဲ35ယောက်ပဲရှိရဲတော်တော်နောက်တယ်မိစုကခဏလေးနော်တော်တော်နောက်ပါတယ်ရှိမိစုကမင်္ဂလာပါရှိပို့မယ်နေပြောပဲပြောပြပါရဲဗစ်တိုးရီးယားကေကေရီယာရဲ့အရင်အကောက်ဒီရဲ့ဟိုမြန်မာပြည်ရဲ့အကောက်ဟောထိုင်းရဲ့အကောက်ကိုအန်ဒီစစ်စစ်ရဲ့အကောက်ကဘုန်းနဂါရဲ့မဲတွေရှိတော့အဲ့နေရာကိုမတုံထားဘူးဒီကလေးတွေကိုလေအရင်အကိုကြီးတယောက်ကိုအခုကြီးတောင်းထားတယ်သူ့စီကိုအခုကြီးတောင်းပြီးတော့သူ့ရဲ့အကောက်တွေကိုထည့်မယ်ပေါ့နော်ခွဲလိုက်တဲ့တဘောပေါ့နော်ဆိုတော့ဗစ်တိုးရီးယားကေရီယာရဲ့ဒီကားအလူထဲမှာထည့်မယ်နော်ကားအလူထဲမှာထည့်မယ်ဆိုတော့အရင်ကားအလူလို့ရေးလိုက်မယ်အညာမြေအဲ့နေရာလေတတရောက်မှမရဘူးလာပြီလာပြီဟယ်လိုဟယ်လိုမာရီကျွန်တော်ပြောင်းဝင်ကြည့်အောင်ပြောင်းဝင်ကြည့်ပါလားအဒီကနေပဲနှုတ်ဆက်လိုက်ပါလားခုမဝီဗန်ခုမဝီဗန်ချက်ရတာခုနဝီဗန်ဘယ်လိုမှချက်လို့အဆင်ပြေဦးပြန်တာဒီဘက်ကအော်အဲ့ဆိုအခုမာရီရဲ့ဒီ join နဲ့လာ join လို့ရတယ်အဲ့လိုလားဟုတ်ဟုတ်ကျွန်တော်ပြန် join ကြည့်တော့မယ်မာရီเอ้ปิ๊บๆโอเคโอเคกาเลตะซี้เมียนๆย่าวะเอาลูกเมียนๆย่าวะเอาลูกกูอ่ะเลยหลุแมเนาะเด้ปู่แม่เนี่ยเลยเด้ปู่บาเด้วิคตอเรียเยอะริมะรีดีมาวิคตอเรียกาเรียโลยีท่าเด้ติล่ะดาแมงวยอหมอกเลยเปียวไปบาล่ะโลบาผิดโลเลยสรุปกิเลสเนี่ยตะคาเด้ตีตัวเอาลูกนี่เนาะตรุกาโพปี้บีไม่ปี้อูตะคาเด้ตีตัวยาเอาลูกมะรีซิมาบัด2000คุณน่ะเราตะหยอกลาหลุตัวเด้เนาะအာလွဲလာပြီဒါမှလည်းလက်ချင်ရရှိတာပဲပါဘာလို့ဆိုဘတ်ငွေပါလို့ထည့်ခင်လဲဆိုဘတ်ငွေရနေမြန်မာငွေပြောင်းတဲ့ခါကျရင်ပတ်စံပူရတယ်ပတ်စံပူရတဲ့ခါကျတော့မြန်မြန်အဲ့ကာတစီဖို့ပြည့်သွားရင်တို့လှုပ်ဆောင်ချက်တွေကိုကိုယ်လည်းပြောပြလို့ရတာပေါ့နော်တို့ရဲ့လှုပ်ဆောင်ချက်တွေမြင်ရမယ်ပြောပြလို့ရတယ်40 41 42အဲ့လိုမြန်မြန်လှုပ်ပါဘယ်လိုဖြစ်တာတော့ခါလေကြရင်လေကိုအောက်လေတကယ်ပဲကိုလေးဥထားတဲ့အောက်လေတင်းထားမှရမယ်ဒီခါကျရင်တရနေ့နေ့ဒီအကောက်ပြန်ရပြီတိလား9ရက်လောက်ဆိုရင်နောက်ထပ်အကောက်ဒီအကောက်လေးပြန်ရပြီအဲ့ခါကျရင်တော့တမျိုးပေါ့40နှစ်တည်းရက်ခပြတ်လာတယ်မရပြန်ဘူးရလာမောင်လေးအေးဂျာလီဂျာလီကတော့ဘောဦးပြန်တာဂျာလီမရောက်ပြန်မအီလုံးကြည့်မယ်နော်ခဏလေးဟာအေးဖောက်ကနှလုံးသုံးနေရလားဟုတ်ရကျွန်တော်တလုံးနဲ့တောင်းတယ်ဘာလို့ဒီမှာပုံမပေါ်တော့တာလဲရက်ခဆိုပြီးတော့မပေါ်တော့တာမပေါ်ရက်ခဆိုပြီးတော့မပေါ်တော့လားမကြီးနောက်ဆုံးဒီနေ့မပြည့်ဘူးဆိုရင်တော့ဇွန်နဲ့မနေ့ပြည့်ဇွန်နဲ့ခေါ်လိုက်ရော Facebook မလို့ Facebook မလို့နင်တို့သူတို့လှုပ်ရှင်လို့ပြီလားစာဒီကနေပဲနှုတ်ဆက်လိုက်ပါဟယ်လိုလို့ဒီကနေပဲနှုတ်ဆက်လိုက်ရက်ခကြီးမြင်ရတယ်ဟုတ်ဟုတ်ဝါရောဝါနာမကြီးအမဒီမှာကြည့်ရတော့မြင်ရတယ်တိလားအော်မကြီးဒီအကောက်ကိုဆွဲလိုက်မယ်ခဏလေးUS တရားဆိုတော့အများကြီးရတယ် US ဒေါ်လာ100ဘတ်က2000ရပါပြီကျေးဇူးတင်ပါတယ်မမကြီး US တရားရတယ်တိလားဟုတ်ကဲ့မမကျေးဇူးများကြီးတင်ပါတယ်ဗျာလူရှင်တယောက်ကျေးဇူးတိုင်းဟုတ်ဘာလို့ရှင်တာလဲဆိုတော့လောက်ဆောင်ချက်ကိုပြောပြလိုက်ပါဦးမိတ်ဆက်လိုက်ဦးကအခုကျွန်တော်နာမည်ကရက်ခပါဗျာလက်ရှိဆူနောက်ဝက်မှာစီးရေဆိုချန်နေလက်ရှိတာဝန်ကတော့ကျွန်တော်ကတော့တော်ရက်ဗန္နာရေမှုတာဝန်ယူထားပါတယ်ဗျာ
而且他说，哎，家里啊，那这种是江里边的船员，比如这种西江里边的船员、东里边的船员，身边啊没有家里的人，都那种吧的。老婆嘛的，家里的人，家的人嘛，记住吧，谢谢，不要来。啊，谁谁说人太不来了？哦，谁谁对我太来了呀？对啦，啊，没没道理呀，给你呀的，谁谁对太来也，谁谁呀你嘛？但家婆说你都赔不来没？对啦，家婆太你家你要多没说呢？谁谁有太赔来比家婆都怠慢赔来人？谁谁谁谁记你啷么的？谁谁也记你啷么的呢？马云，这种变专辑了没？哎，专辑专辑。人转机来欧美嘞，好嘅，维多利亚所以这是对嘛嘞？维多利亚卡利亚诶，这是对嘛嘞？妈，哦，到哪边？亚比真嘞，红破。ไม่จะนัวมันไม่เอาเงี้ยนะจะนัวมาบอกเอ้ยฮะมึงจะนี่เปล่าหนิเนี่ยปล่อยอะไรไม่สักอย่างเปล่าอะไรจะเก่าเนี่ยปล่อยเราลงจงดีเลยคุณอายุพี่อายุวัยเนาะอายุพี่อายุวัยสุดหรอเปล่าเนี่ยแต่ลีเนี่ยปุ่มมาน้าทำไมปุ่มเก่าไหมตัวลีอูมาใส่หน้าบาร์เลยมาค้าบาร์เลยใส่หน้าเลยมันถือเข้าใจมาปอบูเลยขนาดเลยมาม่าเรื่องที่อันนี้เชลล์เป็นนี่บาร์เลยเพราะว่าที่อาการเลยอารีโนก้าโอ้บอลน้องลูน่าเบตินเต้ยัยคาเบยูยูไอ้เด็กจอมาเล่นละนัดเต้ามาเลย MPHUNG เล่นละงานนัดเต้ามาเล่นละเอบาร์เลยหัวบอลน้องค่อยๆเปลี่ยนอะไรเนี่ยเรื่องนี้จะเนี่ยตัวเองเลยตัวลูกยาบาร์เลยภาพที่เราเลยสุดแล้วใช่เราเซสุดแล้วเซเก้าอีเนี่ยที่ดวงลาลูกเจ้าลูกยาบาร์เลยที่สุดที่มาเลยมาสันนิษฐานลูกเป็นลูกยาลูกที่เดี๋ยวมาชีบาร์เลยก็เลยเรื่องไม่ใช่พิจารณาการที่จะพิจารณาตัวเราตัวเส้นพิเรบอนเราตัวเราเลยไม่เอาเรื่องจริงเนี่ยแต่ลาลาสุดแล้วมาเรียนเลิกไปสิใช่ไหมตัวเราเขาเดี๋ยวเราตานงานจีเรียบย้อนนี่มันเปลี่ยนเลยเจ้าบ่าวว่าดูเช่นนี้ดูดิอ่ะเขาเดี๋ยวมาเย่ดีไหมดีอ่ะกูไม่มีอ่ะลูกฉันก็จะน้องไม่มีอ่ะพี่นะเจ้าก็จะทำมีอาวุธตัวเจ้าเนี่ยก็ไม่ได้ละแล้วก็ว่าไม่รู้ตัวเจ้าเนี่ยยังไม่มีแต่จะพี่เนี่ยรู้กูเลยไม่มีอาวุธละตัวเจ้าเนี่ยยังไม่มีแต่จะพี่นะอะไรเจ้าเนี่ยยังไม่มีอาวุธตัวเจ้าเนี่ยกูมันมีอาวุธเนี่ยนะฮะอ๋อมาสันนี่ตัวอย่างงาตาวเนี่ยซิซี่มาเรียนปีตัวอย่างเช่นสิเปียโอเป็นแม่ตีละที่เอ็นไลฟ์การ์นิมาพูนักการ์เมียมันแน่ใจงานนี้คือมาเข้าใจยาวมาสุดอ๋อพูนักการ์เมียเวรีลุยขนาดนี้พูนักการ์เมียยาวเนี่ยใจใจแต่เช็คเปียวไปมาจ้าจ้าเช็คแต่เช็คเลยงาจะเช็คเต็มปีอย่างงูที่เกลี่ยตาวน่ารักเลยจ้าบีอ่ะปีบ่าปีบ่าอ๋อนี่อะไรจ้าบิดตัวแต่ป้ามาตัวจ้าพี่กันดูดิตัวกันเตี้ยบุญกามเมย์ตัวกันมาเรียนเนี่ยปอนอ๋อไม่เนี่ยพี่ใจมาเรียนบุญกามเมย์ตัวกูอาจจะมันจะยาวมาไหมเตี้ยมั่งมีตรงนี้เนี่ยเมย์และแม่ยาวมาไหมแล้วเราจะรอทีนี้งานจะเสร็จเองเลยที่ตัวเอาดูปอนอ๋อสาวเราเตี้ยที่เสียเรียบมาเมย์เด็กก้าตัวเด็กนั่นเว้ยวิ่ง NWET นั่นเว้ยวิ่งกะว่าเนาะสิงคโปร์เนาะสิงคโปร์ซาลงเตียเอสเตียซิซิอยู่เลยบ้าเมย์เนี่ยเขาเดี๋ยวซิซิอ่ะเนี่ยเนี่ยโอ้ปาเลปูนักไก่เมย์เล่นมาตั้งตัวโชว์นี่ละสุดเลยไอปูนักไก่เมย์เนี่ยที่เป็นสันนิษฐานมาสุดเลยได้ไหมที่สนามอันนั้นกันเนี่ยไม่เนี่ยเจ้าหน้าที่มาเลยเปล่าอ๋อไม่เนี่ยวิ่งจิ้มยาที่มาเลยเปล่าเลยสุดเลย
ဟုတ်ကဲ့မှာဗစ်တိုးရီးယားခေရီးယားကယူအက်ဒေါ်လာ100ရရပါတယ်လက်လန်းက2000ကျပ်ရထားတယ်ကားဖို့ပေါ့နော်စနီတူရ9000ကျပ်ရထားတယ်နည်းနည်းဝင်ဝင်ကစင်ကာပူဒေါ်လာ100ရရပါတယ်အားလုံးအညာမြေရဲ့ကားဖို့ကထိတ်ဆုံးလာလူသွားတာဘန်းနဲ့ထောင်မှာနော်အဲ့ဒီအမေဒီထဲမှာအမေဖြစ်နေလို့လေနော်ဆိုတော့အမေမဖို့လို့သူကဘန်းနဲ့ထောင်လာလူသားတယ်ယူအက်ဒေါ်လာ100ရလာလူသားတယ်အားစနီတူရ9000လူတယ် ดาวนั้นเนี่ยวงเวียนตอลาเตียดูทาราชื่อป่ะเนาะดากากาอะไรลูกกาตุ่ยทาพี่ดาเนาะล่ะไอ้กาตุ่ยทาพี่ดาเนาะมองนี่กาตุ่ยทาพี่ดาเนาะโอเคๆดิตุ่ยทาพี่ดามาอี้ Nova. Okay. Nova US. Nova US 150 ya bdu le. Ma. Hala. Ma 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 so le 150. Nova Nova US 150 de. Mo Nova ga pyo pi da phi lai me. US 150 ba mama de. Mama ga de. အမ US 150 ကဘာတူတော့နော်ဘန်လာအမလာဘာတူလဲမမြင်အောင်နင်တို့အတိပေးတာပဲမြင်ရတယ်ဘယ်အကောင့်နံပါတ်က US 150 လဲအ US ငွေအများများလာရင်မြင်ပြည့်တယ် US ငွေ 100 ဆိုရင် 9 တိန့်ရှိရလေဆိုတော့ 8 တိန့်လောက်ကိုရှိတယ် now us queen မြန်မြန်လာရင် 150 ဆိုရင် us queen 150 ရဲ့အပေါ်မှာ us 100 victoria carrier 100 အခု us dollar 150 ဆို us dollar 150 ဆိုရင်ဟိုမအရင်တော့ဟိုဟာရှိသွားပြီဟာ 100 ကို 9 တိမ်းထားလိုက် 10 တိမ်း 10 တိမ်းခွဲလောက်ရှိသွားပြီเนาะ 10 တိမ်းခွဲလောက်ရှိသွားပြီ victoria us က or victoria ကတဲ့ US 150တဲ့ဗစ်တိုးရီးယား150အော်မဆုကစလုံး50ပို့မယ်တဲ့မမဆုစုမြတ်ကကျေးဇူးပါစလုံးဒေါ်လာ50အမှန်ဘုန်းကားတို့စီကိုလည်းကျွန်မကားဝယ်ပေးဖို့အစီအစဉ်ရှိရတယ်ဒါပေမဲ့အဲ့တဲ့အရေးကြီးတာသူတို့လုတ်ပါစီဆိုပြီးကိုပေးလိုက်တာသိလား US 150စလုံး 50ပို့ပေးမယ်တဲ့ကားအတွက်ကိုတဲ့ကျေးဇူးပါဒါဆိုရင် US 150 အာမမောက်ဗစ်တိုးရီးယားကေရီယာက US 150 လလန်းက 2000 မမဆန်နီတွေးက 9000 နွဲ့ဝင်ဝင်က US ဒေါ်လာ or Singapore ဒေါ်လာ 100 မမဆုစုမြတ်က Singapore ဒေါ်လာ 50 ဆိုတော့ Singapore ဒေါ်လာ စုပေါင်းက 150 US ဒေါ်လာက 150 ပမာငွေက 9000 time back က 2000 ရတာပါပြီကျေးဇူးတင်ပါတယ်ကျမတို့ 58 တိန်းလေးကခဏလေးပါနော်တယောက်ကို 2000 3000 တသိန်းလဲဆို 58 တိန်းကခဏလေးပါဆိုတော့ 58 တိန်းကိုဝိမ်းပြီးဖြည့်လိုက်ရအောင်အာယာမိတာဆိုကမနေ့ပြင်ကြရင်ကားလေးသူတို့ကားလေးပုတ်ချက်ပုတ်ချက်ပေါ့နော်ကားလေးပုတ်ချက်ပုတ်ချက်စီရအောင်လို့ကအော်တကယ်တော့ပြောရင်ကျမတို့ရှိတယ်ထွက်မယ်ဟိပါဆိုလို့ရှိရင်တော့ကားပို့လို့တာပေါ့ အော်စစ်ကူသွားတာလို့ဘာလို့ပဲပြပြဘလို့ပြပြကားတီးရတော့စင်ပြေတာပေါ့နော်ဟဲ့ငါပဲပြောနေနေလို့မပြောနဲ့နော်မောတယ်ဖေဗရူလီဖေဗရူလီဘောရှင်းနဲ့ကားတီးပေးမယ်ဆိုတော့လက်ပါရပါလားပြီးထောက်လို့ နေနာမရကြည့်ပေးနေတယ်ဘယ်မှာလာရေးတာလည်းမသိဘူးပို့ပြီးတော့တဲ့
อันนี้การเลยอ๋อเปเปอร์เร็วปูได้มาสุดเนี่ยเปเปอร์เร็วปูชาละอีซี่กะมาเราลงจาละโอเคว่ะโอเคว่ะอะไรปีแล้วลงดาวบอลเนาะนั่นเลยขนาดอะไรมันมีไล่ลงมาอีจีเบนี่ขนาดนี้ ตาลิขนาดตาลิอันนี้มันมีไล่ลงมาอีจีเบนี่ขนาดนี้ตุยเราตุยไรเนี่ยกาพูดสุกาพูดลูกเปล่าไรซีซีที่มายามาเลยกาพูดลูกเปล่าไรซีซีลูกปีบามะที่ซีอยู่เลยซีซีลูกปีไรบามะเนาะอ๋อเราแต่อยู่ชิบะลูกเราแต่โมบุอันนี้เจ้าเนี่ยมาเจ้าเนี่ยลูกไทยเจ้าเนี่ยมาไทยเจ้าลูกดีกา นาวมาปัสสันติเดียเราชิลูดิกาวติเดียเนี่ยต่อชาวเวเลยดิกาอยากใช่ไหมยามก็งานเสร็จเสร็จตัวตุลุจีบีรัวบีเอ็งงานเสร็จเสร็จแต่ยังยกกำลังลาเลยเฮ้ลาวนี่เลยลูกบ่าวทอโลจีลูกเปล่าเลยยักษ์ใหญ่ทอโลจีลูกเปล่าเลยชาวนาอีซีเวทคุชิลูฮาร์เลยเฮียนี่เป็นจังหวะนี่ซีเวชินี่เลยมั้งที่คุณเลยยาเต็มยูโรยานี่ขอร้อง อ๋อโอเคอาม่าเอ๋อากูอารีเปียนไปไล่บีเนาะรับไล่เปียนไปไล่บาบีจะชัดจีไล่เปล่า ไอ้ดูโซยขนาดนี้เนาะอ่ะยูเอสดอลลาร์ตะทองเปลี่ยนไม่ยากหรอกทีกูเนาะปุ๊บมาอ่ะตัวรู้สิยาไปเท่ามาโอเปก้าเวียนมาบีบีคอมเพนสำหรับแกถ้าโซยคุณน่ารู้ไงยูเอสซอรี่บ้าซอรี่บ้าเนาะซอรี่บ้ามาเลยจอร์ร้าลาไม่ติดเนาะ ลายอะไรปุ๊บปุ๊บจนนั่นสิเนี่ยเด็ดดอกลิซ่าชาวยาวไปเสียจริงๆ
တွေ့လိုက်လို့ပါအမကြီး sorry ပါအညာမကြီးရဲ့ကားဖို့ကဘယ်လောက်လိုလာလဲ330ဆို330စိတ်မဲ့ပုံစံပဲမအဲ့တော့330တောင်မပြည့်သေးပါဘူးကားလူရှင်ကိုအမိမဖော်လို့သူကဘတ်2000အရင်ဆုံးလာလူပါတယ်ဗစ်တိုးရီယာကေရီယာကဒေါ်လာ150လူပါတယ် US เนาะနော်လလန်းက2000ကားဖို့လူပါတယ်ဆန်နီ350လူပါတယ်နွဲ့ဝင်ဝင်ကစင်ကာပူဒေါ်လာ100လူပါတယ်စုစုမြတ်ကစင်ကာပူဒေါ်လာ50လူပါတယ်နော်မအရင်တို့အားလုံးပေါင်းသွားရင်အာသိန်း20ကျော်သွားပါပြီနော်သိန်း20ကျော်သွားပါပြီဘယ်လိုပဲဖြစ်ဖြစ်20ကျော်သွားပြီဆိုနည်းတဲ့ခွာလားတေဒေါ်လာ150ဆိုရင်ခဏပေါင်းစပ်ယူလာပြီပါလားပပိတ်ကလေးတက်လာပြီပြောတယ်မဆအဲ့ဒီစစ်စရာပျော်နေနေလို့တက်လာတာ哦ကျော်ရလို့ပါမကြီး sorry ပါရှိဒီဒီရဲ့ live ကလေးမှာပြောပြပါလားကလေးတွေကိုယ်တိုင်လည်းစီရင်ဝင်ယူနေတာမလို့လေနော်ပြည့်သွားပြီဆိုသူတို့ stop လိုက်ရအောင်လို့ဘောဘာဝီတဲ့မပြည့်လို့ရှိရင်ဘယ်လိုလုပ်ကြမလဲတဲ့မပြည့်လို့ရှိရင်ကျွန်မဇော်ကနေအတင်းခေါ်ပြီးတောင်းပါဘောအမ45ယောက်ပဲရှိရဲ့ live and share များလုပ်ပါဦးလို့ဟဲ့ဘလို့ပြောတာလဲအားလုံး20ကျော်သွားပြီလေမအရင်ခုနပြောတဲ့နွဲ့နွဲ့ဝင်းဝင်းကစင်ကာပူဒေါ်လာ10 100ဒေါ်စင်ကာပူဒေါ်လာ100ဆိုရင်2900 ਨੇ တွက်လို့ရှိရင်9,900ခဏတော့ခု100,000 1,000 9,900 3,000ဝင်းကျင်ရတယ်ဒါနွဲ့နွဲ့ဝင်းဝင်းရဲ့ပတ်စံပမာငွေရမမဆုမြတ်ရဲ့ပတ်စံအာ50ကဘွာရတာပေါ့တဝက်ဆိုတော့အာ3,000ခွဲဝင်းကျင်ရတယ်เนาะ35,000ဝင်းကျင်ရတယ်ဆိုတော့အာ3,000 4,000နဲ့4,000ဝင်းကျင်ရတယ်เนาะမမစန်ဒီတွေက5,000ဆိုတော့5,000ဝင်းကျင်ရတယ်เนาะလက်လန်းနဲ့ပေါင်းမဲ့ဆိုရင်အဲ့ငွေအခြားတက်အလွဲပြောင်းမကြည့်ပဲနဲ့5,000ဝင်းကျင်ရပါတယ်ဗစ်တိုးရီးယား USA နဲ့လွဲတာဆိုတော့ USA 100ဆိုရင်အာကျမတို့ပမာငွေ100ဆိုရင်5,000ပါเนาะအပတ်100ဆို5,000လာ။နောက် US ဒေါ်လာ150ဘတ်က2000 2000ဆို2000မှအရင်ကတွက်လို့ရတယ်။ PPA ကကနတာနဲ့တွက်လိုက်မယ်ဒီမှာ sorry ဒီမှာရှိနေတာပဲ။နောက်အမမပြည့်မှာဆိုလို့ပါတဲ့ so ကျေးဇူးတင်ပါတယ်အမကြီး။မပြည့်မှာဆိုလို့ဆိုတာကိုကျေးဇူးတင်ပါတယ်ရှင်။မအရင်ကတွက်တာမှားနေတယ်တဲ့ပြစ်စိတ်နေရာမှာဆိုလို့ပါတဲ့။ကလေးတွေတွတ်ဆိုရင်ဆက်ရတယ်ပြဿနာမရှိပါဘူးမိင်္ဂလာပါရှင်ဟုတ်တယ်ရှင်ဘာကားလဲတဲ့ကားမျိုးစားပြောလို့မရပါဘူးလေရင်လာကျဲွားမှဆိုလို့လေနော်ကားရလာပြီးတင်မိမယ်နော်ထဲတဲ့တာဝန်ကအမားတို့တာဝန်ကားကိုထုတ်ပြပြီးမှအရင်ထုတ်ပြပြီးမယ်နော်ဒါပေမဲ့ကားကိုဘလို့ကားမျိုးလဲဆိုတော့ပြောလို့မရဘူးဘောနော်ဘုံလာကျဲွားမှဆိုလို့လေနော်啊对哎呀库塞亚他
tao tao tay con a tay quay con a tay quay tay anga tay a con a tay quay winch in here no con a tay quay umaga nga tao tua bim no a tao a pao na tao a pao na tay ku tao a pao a tay nga tao sân a tay Chao tao si ba yo ba le si jesus ti ba le ma yi 32 6 tao si ba bi a ba 2000 ne so yi 32 8 tao si ba bi no 32 8 tao si ba bi dollar 100 us dollar 100 so 4 tao ma ma yi de ba yi de vpn ga aku ma shay mi da ba de shay lo ya da ba de amet tami dao hi ma yi ขนาดนี้เนาะอ๋อวิดีโอก็ขอเลยอ่ะเปลี่ยนเปลี่ยวจ้ะเนาะดิโอเคเตียะเนี่ย 50 ไปได้ป่ะเนเน่นี่อาพี่ไล่จ้ะบ่าวกะเลติ้ง50จ่อปี้ตัวอูตะคะเนี่ยปี้ตัวดีนี่ตะแยกเลยเนาะณเพียงบุญนกาเกษตรตั้วมาสุดแล้วนี่บุญนกาน่ะตั้วยาโหยักคารัวน่ะตองเนี่ยจาบีมุโลบาเปียวชินโนอ่ะเนี่ยดิยาตะหลอกบ่อ แกๆๆเนเน่เล่วิ่งแค่ไล่มั้ยมะม่าอะไรอ่ะ2ตึ้งแค่มั้ยกว่าอ่ะสุยมะอะไร2ตึ้งก้าวแค่ไล่มั้ยสุยสิๆเอ้บลูจ่ามั้ยเลย2ตึ้งแค่มั้ยสุยสัก3ตึ้งขึ้นตัวมั้ยเนาะ3 กาก้าเป็นชื่อเนเน่ๆช็อตเกมมาอ๋อเนี่ยช็อตเกมมาเลยเอ้ก้าเป็นชื่อช็อตไปเลยละก้าไปโหลเกดีมางาเสียอ่ะนี่โอ้ไม่ตัดไหนอันนี้อ่ะเรื่องซ้นลงไปมาผิดเม็ดเนี่ยซ้นลงไล่ปูซิงไปเม็ดเนี่ยดีมา โอ้โกไล่อ่ะซ้นลงไล่ไปล่ะเนี่ยนอกก็นี่เปียวป่ะเนี่ยซ้นเนี่ยเรามาดีแค่กาวมั้ยเนี่ยซ้นจ้ะเราวีพีเอ็นคันลงยาล่ะคันอ่ะมาล่ะไม่คันอ่ะอ่ะยักอ่ะซ้นได้จ่ายดีเด้งตัดลายอยู่มั้ยล่ะเฮาเตชิ 53 นี่มานี่ผักไลน์ปยုတ်ตัวล่ะอ่ะเนอุซานี่900บา900อยู่เนอุซานี่ประมาณเวลา US ดอลลาร์เนอุซานี่900บา500อยู่อ่าลิมะคะดิบักก็นี่ขอนี่อ่าเนอุซานี่ เนี่ย900กะอ่าบ่า900เลยไม่ติดยูเอสดอลลาร์ล่ะขนาดนี้เนาะเฮ้โปจิติกะแล้วง่าขอเลยดิบักก็เลยโปจิติกขอลิงยะรณาเยนิงขอนิดาดิกะกอกดิไลน์ล้วนนี่แหละกอกจิโอนิงขอนิดาเยไลน์ล้วนนี่แหละกอกจิโอขอดาดิบักกอกขอเฮ้
ที่ว่าเฮ้ยยากาดียาเนี่ยตุดียาเนี่ยมียาการเนี่ยคลีเตล่าเนี่ยโอ้ยดูดีอันนี้เนี่ยโซโซก็ได้เลยที่ว่าตัวโซนี่ก็เนี่ยอายุเฉลี่ยไทยไทยเดียวมาอายุขนาดบ้างไงอะไรไม่รู้จักเนี่ยบ้างไงอะไรอันนี้เสียงโอ้กาโบตัวนี้นั่นแม่เปลี่ยนมาเปลี่ยนเลย ชิดามาตรงนี้อะไรเฮ้ยเดี๋ยวอายามีดาวสุยาเขยุชิดามาตรงนี้ดาวเอ้ตันเด้อกูจะใส่กูจะใส่มีกล้าวสิงาเสตยาวไปสิได้ไหมอายามีดาวสุยาวนั่นเดี๋ยวลิกาพูนนั่นเดี๋ยวดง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 เลยมันนั่นพี่ซูมมาลุ้งชิมนั่นพี่ปูนกาตัวใส่พียงแล้วพียงตัวชนะก็เลยเล็ดเดียวเต็งงาเสอ๋อชิดเตยาสิสิใส่สิสิยานิสิสิสาละเว้ยชิดเตยาสิ เอ้ยตัวบุญกายเต็งจะทำมาพิลุสิสิอาบ้ามันเล่าชิวอันนี้เนี่ยสิสิเนี่ยตั้มยูก็มาเรียดทาร่าอีตัวเต็งมันเล่าชิวที่เอ๋มาละมาเรียดเด็กกินเจ้ามาบาซีเด้อปลุกมิวมิอาลุยบิอามาเล่เด้อ อ่ะชูเลยไปดูเลยดีงานตีไหมอ่ะชูชีวิตแต่ปีนี้ลิงยันนานิมั้งจะมาดูชิ้นนี้อากูอาสวะอายักเข่งมาเลยอะไรแม่เนาะชิ้นนี้โอ้ตะเกียบกูเบนี่ละยักเข่งกูเบนี่ละตีละตะเกียบเท่าไรเนาะละชิ้นนี้กูเบนี่ละยักเข่งเฮ้ยเอาตัวอะไรมาตี กูช่วยเด็ดละเฮ้ยอาไม่รู้สูไอ้ไงทุกคนละไงไอ้ไงตัวละล่ะถามว่าเว้ยกูเกลี้ยงยังมาพิจารณาบลูบลูโร่พิจารณาเหตุยานี่ที่ยานี่มาขอเลยเราคุปปะกันนี่ยังพิจารณาเกลี้ยงจ้าละแต่เนี่ยสกัดพิจารณาตัวเลยเนี่ยเราคุปปะกันพิมพ์มาพิจารณา มันเดียบ้ามันเนี่ยเอาเดี๋ยวไหนก็จะจะว่าเดี๋ยวเท่าไหร่เบี้ยเนี่ยได้พี่เดี๋ยวไหนก็จะจะว่าไหน
အစိုးရညီမင်းကရဲ့မဟာနယ်တချင်းချိန်မှချိန်တဲ့ဩမဟာနယ်ခဏလေးနော်ရှင်ဘရာလာဟုအဖွဲ့ကိုကူညီနေတာတီးတော့ကိုချစ်တယ်တဲ့တကယ်ကူလာပါတို့လေဒီလားပလဝါမှာဖြစ်လဲရခိုင်ရပဲကူလာဒါဆိုရင်မအရင်တော့ဇွန်တက်လောက်လိုက်မယ်ဒီနေ့ကတော့စက်ငါတိန်နဲ့ရက်လိုက်မယ်တိလားစက်ငါတိန်နဲ့ရက်လိုက်ပြီးတော့မှမနဲ့ဖြင်ကိုဇွန်လောက်ပေးလိုက်မယ်အခုဇွန်လင်းကြတာဒီတိလားဒါတော့ဇွန်ဘလို့တက်ရလဲပြောပြမယ်ဇွန်ကနေအားရပါရပြောကြမယ် like ကနေအစင်မပြေဘူး follower နဲ့49ပဲပေးထားတယ်တိလား49 50တောင်မပြေဘူးအတော်တော်ဒုက္ခရောက်လာတိလားမအရင်အကောက်ကမကွန်မျိုးတိုက်တန်တိုင်းတော့တက်လာနေတယ်တိလားဘလို့ဟုတ်ကဲ့မရောအာဆရာမျိုးတက်လာတယ်နှုတ်ဆက်လိုက်ဦးတိုင်းပါ။ပါဦးမျိုးရေမင်္ဂလာပါဗျာ။ရှာ။အဒီကားက58တိန်တော့ဟုတ်လားတာ။အဲ့ဒီစစ်စစ်ကိုတင်လိုက်ကြည့်ကြည့်မယ်စစ်စစ်ကိုတင်လိုက်လို့တက်လာတယ်ဆိုတားလို့ရလမ်းဟိုကပြတ်တယ်မင်္ဂလာပါဗျဟယ်လိုအဲ့ဒီစစ်စစ်တက်လာပြီအမလေးလူမိတ်ကြီးတက်လာခဲတောက်တာအေးလိုက်ကြအေးမိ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 မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပါဟုတ်ဟုတ်ဟုတ်ကဲ့ပါဗျ58တိုင်းနဲ့58တိုင်းမာရီအတောသူတို့နာယူလာဒီမှာရောက်တယ်တိလားစိတ်တည်လေတယ်လို့ငါတော်တော်စိတ်တည်ညစ်တယ်မနေ့ပြန်ကြီးဇုံးမဲလုံးလိုက်တော့မယ်ဇုံးကနေပဲလူကမ်းမယ်မနေ့ပြန်ဇုံးလာကြရင်เนาะမဟုတ်ဘူးမနေ့ပြန်ဇုံးကနေပဲလူကမ်းပြီးတော့မယ်ဇုံးကနေဆိုအဲ့58တိုင်းကအနေဒီမကုန်ပဲပြည့်တယ်တိလားအမလေးနော်ဒီနေ့55တိုင်းစစ်စစ်ရဲ့ဘစ်တွေ့လာမသိဘူးကားလူဆိုပြီးတော့မှအမအကြီးစီကိုဘတ်2000ရထားပြီးတာဗစ်တိုးရီယာကေရီယာက150 US ဒေါ်လာတဲ့စစ်စစ်စီကိုလွှဲနေကြတဲ့။နော်အဲ့ဒါစစ်စစ်သွားတောင်းလိုက်နော်။နော်လာလာ2000။အမစနီ3500။နွနွယ်ဝင်းဝင်းကအာစင်ကာပူဒေါ်လာ100။နောက်စုစုမြတ်ကစင်ကာပူဒေါ်လာ50။အားလုံးပေါင်း15တိန်ပေါ့။နွေဦးစနီကအာဘတ်500။ဆိုတော့အားလုံး15တိန်သင်ချင်ရလိုက်မယ်ပေါ့နော်။မအရင်တို့လိုချင်တာ58တိန်မပြည့်ဘူးဆိုတော့အခုဒီရဲ့ဒီရဲ့ဒီအတိတ်သွားနေငါတို့ဒီတညလုံးမိုးလာလင်းသွားမယ်လူတက်မှာမဟုတ်ဘူးမအရင်မြင်ရတာ48နဲ့49ပဲပေးထားတယ်ဆိုတော့ keep up going walk it ကစကြိုးစားပါတဲ့နော်ဆိုတော့ဒီလိုလုပ်လိုက်မယ်မအရင်တို့မနေ့ပြန်ကိုနေ့ပြန်ကိုဇွန်းကိုလုပ်လိုက်မယ်ဇွန်းကနေကလေးတွေလည်းတက်လာမယ်စစ်စစ်လည်းတက်လာမယ်မအရင်လည်းတက်မယ်ဆိုရင်တော့ပြည့်သွားလိုက်မယ်နော်ဟိုဟာလေးဘာသာပေါ့ကဲလူတွေပေါ့နော်ကားမိုးဆိုကားမိုးလို့အောက်မှာစလစ်အောက်လေးမှာတစ်ချက်လေးရေးပေးပါလို့နောက်ပြီးတော့ပတ်ဆက်ပို့ပြီးစလစ်လေးတွေဒီချက်ပို့ပေးပါအာမူးလို့ပါဘာဖြစ်လဲဆိုတော့ပတ်ဆက်နေရာမှာဘလို့အဝင်ထွက်တွေများနေလို့လေအဲအကြောင်းပါအာဒီကားမိုးနော်ဆိုကားမိုးအဲ့လိုရစရင်စိတ်ချမှโอเคအဆိုရေအာကိုထိုက်ရေ good night ပါမနေ့ပြင်ကြလို့ရှိရင်ဇွန်ကနေတွေ့မယ်နော်ဘာလို့မရင်တို့ဒီဗုဒ္ဓနေ့ကိုလည်းဇွန်ကနေပဲပို့လကားရဲ့မဲလက်မှတ်ကိုရောင်းမယ်စိတ်ကူထားတယ်ဘာလို့မရင်ရဲ့ Facebook account ကြာနေတာဖြစ်တဲ့အတွက်ဗုဒ္ဓကြရင်လည်းပို့လကားရဲ့မဲလက်မှတ်ကိုဇွန်ကနေရောင်းမယ်မနေ့ပြင်လည်းဒီကလေးတွေရဲ့ပတ်စံကိုဇွန်ကနေပဲအလူခံလိုက်မယ်ဆိုတဲ့အရှင်းနေလေးရှိရတော့တောင်လို့အာရမိတာဆိုညာအာရရဲ့ follower ဒါအားရှိပါရှိပဲပြောပြောချတယ်အာရကကိုတက်ကမိုးညိုရဲ့စကလုံးလေးတွေကိုကြိတ်လုံလို့သွားရှယ်မိတာအာရရဲ့အကောက်ကရဲလို့မဲ့ရသွားပါတယ်နော်အဝကက်အပြားခံတာရပါတယ်ဟိုအကောက်ကလည်းကြားနေတယ်ဒီအကောက်ကလည်းအဝကက်အပြားခံတာရတယ်ဆိုတော့တို့ကအာရင်တို့ဇွဲကောင်းလားမကောင်းလားစမ်းတာပေါ့နော်ဇွဲကောင်းလားမကောင်းလားစမ်းတာဆိုတော့တို့ကအဲ့လိုစမ်းလေမနေ့ပြန်ဇွန်ကနေအာရင်တို့အာရမိတာဆိုကနေမှာအပတယဇွန်ကနေပြိုက်ပြီးတော့မှအပတယကလေးတွေရဲ့အတန်ကိုလည်းနားထောင်ပြီးတော့မှအပတယ58တိန်ကားကိုဒီလာမဲ့အပတ်နော်လာမဲ့အပတ်တနေ့တနင်္ဂနွေမှာ58တိန်တန်ကားကိုကလေးတွေလက်ထဲကို
ဘုံကနေပြစ်ထည့်လိုက်မယ်တိလားဘုံကနေကလေးတွေရောကာအွန်ဆိုအဲ့လိုပြေးလိုက်မယ်နော်အဲ့ဒါပါနော်အဲ့ဒါပါရှင်BBRA ကိုရှာပေးပါတဲ့ BBRA ကိုရှာပေးပါ BBRA ကိုရှာပေးနေရတယ် BRA လား BBRA လားအတူတူပဲမဟုတ်ဘူးလားတို့ဘာတွေကောက်လာနူးနေရတော့ဟမ်အော်ဟုတ်ကဲ့ရှင်မနေ့ပြန်ဇုံးတဲ့ကျမတို့တက်တဲ့ခါကျရင်ဇုံးကမတိတဲ့ဆုံးမတိရဲ့လူကဒီရဲ့အခုလိုက်လွှဲနေအကောက်ထဲမှာလာထည့်ပြီဒါမှမဟုတ်လေရက်ခောက်ကျမပင်တော့တာလေရက်ခရဲ့အကောက်ထဲမှာကားဖိုးပါလို့သွားထည့်လိုက်တော့ဒါမှမဟုတ်လေအာလင်းကေဒီရဲ့အောက်မှာကားဖိုးပါဒါမှမဟုတ်စစ်စစ်အောက်မှာကားဖိုးပါကားဖိုးကားဖိုး98သိန်းပြည့်သွားရင်နားမကြီးတော့ဘူး98သိန်းမပြည့်ရင်မအော်နေမှာမလို့မအရီအတန်တိုင်းနားကြီးရဲ့ဆိုရလူပတ်စံမမြန်လာထည့်လိုက်တော့ကဲအလူစင်းတရားတော့ပေါ်ချလိုက်ကွာနားကြီးတက်လာဘူးအာစစ်ကိုပါလေကိုအမျိုးမကိုတစ်ကက်အဆောင်30သွားပို့လိုက်အောင်နော်โอเคโอเคโอเคအဆောင်30ပို့ပြီးပတ်စံတိန်လိုက်တော့ဟာအဲ့အားအားကတကားလည်းပို့ပေးလိုက်လို့မโอเคokay ဒါဆိုရင်မရီလို့ဆေးရအောင်မောင်ဆောင်ကကိုပြောနေတာတဲ့ okay မောင်ဆောင်ကကိုအကူအညီပေးပါတဲ့မောင်ဆောင်ကကိုအကူအညီပေးပါဆိုဘယ်လိုတော့ပြောမလို့မရီစကူတော့တိတ်ကူပါလားတော့မောင်ဆောင်ကကိုလေအရင်ကစကားလာမပြောသေးဘူးအရင်ဘလို့မှလုတ်ပြီးလို့မပြောဘူးဘုန်းကအရင်နဲ့တည့်ရဲမှာအဆက်တွေမပြတ်ပါဘူးเนาะအဆက်တွေမပြတ်ပါဘူးအရေးကြီးရင်တယောက်နဲ့တယောက်လင့်လေးရှိလာလားဆိုတော့လေဆိုတော့အားအကြောင်းမလို့ပါเนาะအာမမေရီကူကူရေမင်္ဂလာပါမိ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 အခုမှရောက်ဧ64ရောက်ကူတက်လာပြီရဲ့64ယောက်တက်လာပြီကျမတို့ဒီအခုဒီဘက်မှာ PDF ကလေးတွေရှိပါတယ်ဟုတ်ပါအေးအေးရေဟိုးပတ်သက်ပြောမယ်အာနေရုပ်မမြင်ရဒီလို့ပတ်သက်လာမထဲကြတာနေရုပ်မြင်ပါဒီပြပါနေရုပ်မြင်ပြီးဒီပြပါနေငါခုနှခေါင်းဝင်မတွေ့တယ်လို့ငါရဲ့အာရပြီးသားဆိုတာကဲမဒီလေးတွေကလာမထည့်နေတာကဲတမီးတို့ရေထဲပါတော့ဟဲ့မစားအောင်လေးတွေခြင်ထားပါတယ်လို့မအိုးစားပက်ကလေးလည်းခြင်ထားပါတယ်လို့မင်းလေးတွေလာဝင်ကြပါလို့ okay မောင်ဆောင်ကောက်အခုညီပေးပါတယ်မောင်ဆောင်ကောက်အခုညီပေးပါဆိုလို့တော့ဘယ်နာထွက်လာလဲငါနောက်တစ်ခါထွက်လာတယ်ကျတော့အနားနဲ့ထွက်လာတာတော့မအရည်ရဲ့အတန်းတအားကောင်းတော့ဆိုတော့ကိုယ်တန်ကိုကြောက်တာအေးလို့ဟုတ်ပါကိုယ်တန်ကိုကြောက်လိုက်တာအေးတားချောလေးတွေပါလူပေးကြပါခင်ဗျာတဲ့မမဆဆူမြတ်ကတားချောလေးတွေကြော်ညာပါတယ်ရှင်ကျွန်တော်တို့ဒီအဖွဲသူတို့နှစ်ဖွဲသုံးဖွဲအဲ့မှာစုနေတာဗောနော်နှစ်ဖွဲသုံးဖွဲလို့ပေါင်မှကားတစ်စီးရိတ်ခါတဲဟိုသွားဒီသွားအာပါလေးညာလေးပေါ့နော်စစ်ကူသွားပါသွားဆိုအစင်တီအောင်လို့ကားလေးတစ်စီးလောက်ပေးရှင်လို့ပါရှင်အဲ့ကားကလည်း58သိန်းအရန်ကိုတန်နေလို့နော်အရန်ကိုတန်နေလို့ဒေါ်အရင်းစူးစားတာတိလားဒါတော့အေးပေါ်နေတဲ့ဘုံလကားကြီးကိုခဏဘေးရက်ဒီကလေးတွေကိုဒီကလေးတွေကိုထားပြီး58သိန်းနဲ့ကားကိုလွတ်သွားမှဆိုလို့ရှာပေးနေတာနော်မမအဲ့ဒီ7သိန်းဆိုရင်ဘယ်လောက်ကြမလဲတဲ့7သိန်းဆိုရင်US ဆိုတော့တကြပါပေါ့180 200လောက်တော့ကြမှာပေါ့နော်ဆယ်တင်း900 ကြမယ်တဲ့ဘတ်900ဆိုရင်အမတို့ငွေလွဲတဲ့နေရာမှာကြီးလိုက်ဘတ်900ဆိုရင်ကျမတို့တော့ကလေးတွေလက်ထဲကို58သိန်းအပြည့်ထည့်ပြီးမှကားရမှာလေနော်58သိန်းအပြည့်ထည့်ပြီးမှကားရမှာ
လူကြီးလူပေးလူပေးအဘွားပေးမယ်ဟုတ်ကဲ့ပူနီတူနိုင်လွင့်နေတယ်ပူနီတူနိုင်လွင့်ပြီးနီတူကဘယ်သူလို့မလဲမသိလိုက်ခဏလေးနေဦးနော်မလဲဒီမှာနေနေရောက်ရေးတာလားဒီမှာနောက်လာပို့ဗာနက်ဝေါ်နေနေရောက်ဒီမှာကြည့်နေတာနေနေရောက်နေဗာနက်ဝေါ်ကြီးလည်းဟဲ့ငါလည်းမမြင်ဘူးလားဒီမချဘူးလားဒီကြားတယ်နေ SPP နက်ဝေါ်ငါမမြင်ဘူးကဲ SPP နက်ဝေါ်ကိုလာချောညာနေတယ်ငါစီဟာဘလာရတာဒီလေတဲ့ကားတွက်တဲ့ဟဲ့မချူရီလာပြီမချူရီလာပြီကားတွက်ကိုအားလုံးပေါင်း15,500ဆိုဘယ်လောက်ရလဲစစ်စစ်5,000 5,500ဆိုရင်တော့5,000ပေါ့5,000ပဲပြောပါတော့5,000တတ်တာလေအမမမဂျူလီရေကျမတို့အညာမီရဲ့ကားပေါ့ခုနကလေးလေးရုပ်တော့တက်လာတယ်အခုတော့တက်မလာဘူးသူတို့ဘက်ကအင်တာနက်တော်တော်အဆင်မပြေဘူးနောက်မီးရှို့ခံလာတဲ့နေရာတွေရွာတွေတော်တော်များတော့ပေါ့နော်ဆိုတော့ဒါအညာမီရဲ့အရင်းဝယ်ပြီးတဲ့စတုတ္တမြောက်ကားပေါ့အဲ့အညာမျိုးဒါနဲ့ဆိုကားလေးစီးဝယ်ပြီးွားပြီပေါ့နော်လေးစီးဝယ်ပြီးတာအဲ့ကားဖိုးကိုအရင်တော့စုနေတဲ့ကားဖိုးကအခုအားလုံးရတာ15,500ဝင်းကျင်ရနေပါပြီ15,500ဝင်းကျင်ရနေပြီဆိုတော့အရင်တော့လိုရှင်နာက58သိန်းပါအာတီရှူတူကလည်းနည်းခမ82ယောက်ဖြစ်သွားပါလေရှင့်နော်အဲ့လိုမျိုးတွေအလူရှင်ကလည်းနည်းနေသေးလို့သူတို့သိတယ်လေတဲ့မာဂျူရီကတည်တယ်လေတဲ့ကျေးဇူးတင်ပါတယ်ရှင့်ဟုတ်ကဲ့သူတို့တွေကဟုတ်ကဲ့အားလုံး15,500ရှိသွားပါပြီအာခုနတော့အမ10,000ကိုဘယ်လောက်ကျလဲဆိုခုနတော့ကအရင်တို့ပရားနဲ့90ကိုတတ်တာဗမာငွေ9,000ရတယ်150ဒေါ်လာ150ဆိုဗမာငွေ9,000 10,000ဆိုရင်180နဲ့200ဝန်းကျင်ကြားမှာရှိပါလိမ့်မယ်မကြီးခုနကတော့အမ10တိန်းထည့်မယ်ဆိုရင်25တိန်းပေါ့နော်10တိန်းထည့်မယ်ဆို10တိန်းဆိုရင်စစ်စစ်စီကိုထည့်လိုက်ရင် US ဒေါ်လာ200ဆိုရင်စစ်စစ်စီဝင်သွားမှာဗတ် 2,000 ကျော်ဝင်သွားပါလိမ့်မယ်နော် 2,000 ကျော်ဝင်သွားပါလိမ့်မယ်ကျေးဇူးတင်ပါတယ်ခုနကမမောက်စန်ဒီသွေး 5,000 တွေးပါတယ်ရှင်ဆိုတော့အပေါ်ဆုံးပါကအမီမဖော်လို့သူကဗတ် 2,000 Victoria Carrier က US ဒေါ်လာ150လလန်က 2,000 စန်ဒီသွေးက 5,000 နွဲ့နွဲ့ဝင်ဝင်ကဒေါ်လာ100စင်ကာပူနော်အော်သစ္စာမြတ်စင်ကာပူကလည်းဟိုလောက်ရှိပြီ3000ဝန်းကျင်မှာရှိပြီနော်သစ္စာမြတ်ကတော့ဒေါ်လာစင်ကာပူဒေါ်လာ50ပါနော်နှွေဥစားနေရဘတ်900ပါနော်ဟုတ်ကဲ့မမမာဂျူရီရေထည့်ပေးပါဦးဘုန်းကားရဲ့မင်းနမကမနေ့ဖြင့်အတီယာပြည့်မနေ့ဖြင့်ဘုန်းကားဟာဆက်ပြီးရောင်းပါပါနော်အရင်တော့မရက်ပါဘူးနန်းစတော့သွားပါပါအရင်ကအရင်မယ်အရရအရရဒီတော့လာရေးဖြစ်နေလို့တလောက်ရီတာယော့တာလားအရင်ဆုံးငါပြောင်ကြီးပိုးရီတယ်တိလားစိတ်စိတ်ကိုမေးဒီတိုင်းစိတ်ညစ်ပြီးတော့မှအောင်ငုံနေတာရှားတယ်နော်ပိုးရီပါလေအရရရီတယ်တိလားစိတ်ညစ်လေပိုးရီလေးပဲကာလေပြုံးလာအခုမဲတောင်ပြုံးတက်လာပြီမလို့ဒီတော့လာရေးပြီးရုပ်ရှင်ရိုက်စားအာအိုးမလေးလူလာလားမသိဘူးနော်ပိုးမလေးလူလာလားကလေးတက်လာပြီပိုးမလေးလူလာလားမသိဘူးအိုးမလေးလူလာလားပိုးမလေးလူလဲဆိုမမအုံမပြူသွားလိုက်ပါအုံပါဆိုလည်းမသိဘူးအဲ့ဒါအလူထက်တယ်ဆိုရင်သွားပါဟေ
ဲတခါမှလည်းမတူဘူးပဲဘေးလာမပြီးကြနဲ့လीเนาะဆယ်ရိပ်ပို့ပေးမယ်တဲ့တန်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 တားရေကျေးဇူးတင်လိုက်အောင်မမမာကျူရီကိုကျေးဇူးတင်လိုက်အောင်လာရသူတို့ခင်ဗျလိုင်းကြဟုတ်တယ်အိုက်ကမနေ့ကသူတို့ဒီနည်းနည်းလေးအစရံပေးပြီးသွားဆွဲလို့ရတယ်သူတို့ဆွဲမှလीမမမာကျူရီကျမပါစေချမ်းသာပါစေရှင်ဒီကျမကလူနဲ့ဓာတ်နိုင်တဲ့ပုံကုတ်သူဖြစ်ပါစေရှင်နော်လူဘွားကြီးမှာအထက်ပြန်တကြမျက်နှာပန်လလနေနေပါစေမမစန်နေတွေ့ရောနော်ကျမရှိမှသူဟိုအကောက်ကြည့်တယ်မလားမမထိုင်ရောက်မာတူရီကစစ်စစ်စစ်မာတူရီစစ်စစ်အောက်ရှိမှတင်တယ်ဘုဒ္ဓနေ့မှာရမယ်နော်တဲ့ Wednesday မှာရမယ် Wednesday လို့ရေးထားလိုက်နော်မနေ့ Wednesday ဆိုဘုဒ္ဓဆိုဘုဒ္ဓရေးထားမယ်စင်နာဖတ်လို့ရမလားမသိဘူးအမနေ့ပြီးဖတ်ထားလိုက်မယ်ဒါမှဒီ live ရဲ့အောက်မှာရေလုံးလုံးပဲကလစ်ထောက်ထောက်ပြီးတော့ဝင်တောင်းလိုက်အဆင်ပြေတယ်ဟုတ်လားဟုတ်လားစစ်စစ်ဆိုတော့မနေ့တပ်ပုံရိတ်ပြေးလိုက်မယ်နော်ဆိုတော့မမမာတူရီက7တိဆို25တိရှိသွားပါပြီနော်25တိရှိသွားပါပြီစစ်စစ်ကိုပို့မယ်တဲ့မမမာကျူဒီစစ်စစ်ကိုပို့နေကြ25ကားလေးရှိသွားပြီတုံတုံတုံကားလေးကမျောမျောတော့ရောင်ဘွားကရောက်လာပြီအဲ့ရေ25တိကြည့်သွားပြီအေးဟေးဟေး25တိပြည့်သွားပြီโอเคยินดีอ่ะแล้วก็เปลี่ยนคนนี่ดิขนาดเลยโกนกาพี่กินดีแบบเป็ดละมั้ยโอเคก็ยะไข่แล้วไปไม่ซินเนาะสิทธิ์นี่เด้เนาะลูกอะลูก็ตลอดคันอยู่อ่ะบาเด้บาผิดโหลเลยสรอกอะลูชินนี่ใส่ညစ်နေတာล่ะดาหมออ้าไม่ရှိတာล่ะดาหมออตันมาจ้าอ่ะลูกล่ะตัวลูกเลยอตันจ้าไปซิရှင်มาเลยเนาะอะลูชินนี่แล้วยีตอนไลน์อ่ะยีชีลาได้ค่ะจรเล็บปั้นนี้ดิจ่าล่ะแล้วสิล่ะอยู่มาเองอืมคือมา3850เลยมา3850หลูดีเนี่ยหลูชินไม่พอดีโอ้คุณกาเนี่ยอันนี้จะเป็นกระตันแล้วก็เลยใส่เนี่ยดิซาบูนี่แหละหลูหลูอัดเสร็จดิတော်လို့ဝင်ကောင်းမွေးလေးဖြစ်ဖို့အစစေးပင်ပန်းနေပြီလားတိတ်မီလို့ဒီညတကယ်တမ်းပြောရရင်ဒီညနဲ့ရောက်လို့ပင်ပန်းနေမရောက်အလုပ်ပင်ပန်းတာမျိုးပေါ့နော်ကလေးတွေအတွက်စိတ်ပင်ပန်းတာတမျိုးပဲလူပင်ပန်းတာနည်းနည်းခံစားရတယ်စိတ်ပင်ပန်းတာခေါင်းရကျိန်းနေရတယ်တပင်နေလဲဖြူပုံတော်လိုင်းရောက်တယ်ကောင်းမွေးတဲ့ဘေးဖြစ်ကုန်ဆက်ပြီးတော့ပြုံးနေအောင်ပြုံးမယ်ကြိုးစားနေအောင်ဆက်ကြိုးစားပါမယ်အားတော့ရောလို့မရပါဘူးဆက်တင်းထားနေသေးပါမယ်ဘာပြောရလဲမသိဘူးနော်ခုနလူပြိုလေလူပြိုဟင်းလူပြိုဟေးရပါလေမသိအာလူပြိုဟေးရပါပြောတယ်ကိုမျက်မှန်တက်လိုက်ဦးမယ်နော်မျက်မှန်လည်းမမင်းနေအာ VPN တောက်ဆောက်တောင်းလဲအားပေးကြည့်ကြည့်လေလေးစားလဲပါမရီတဲ့အေးလီလို့ငါတို့မြန်မာပြိုလေတို့အမျိုးစုံလုံးနေလားတိလားအဲ့ဆောက်ကူရလေဘယ်တော့မှမင်းလေကတော့ပါရင်ငါတို့တွေလေလေတို့ဆဲရတာဆောက်အားကူတို့တွေတကယ်ပဲတကယ်တကယ်အတုံးလိုက်တက်လိုက်ဟိုစောက်ကြက်တီတုံးလဲတိလားသူတို့ပြောတာဆိုတာလည်းလေကလေးတွေသမီးလုံးနေတယ်သူပဲတက်ခရက်တရားကပြီမာသူကဘီယာတိတ်မယ်လေဘီယာဘီယာမလုံးနဲ့လေကောက်တီလောက်တော့လုံးပါရဲ့နင်တို့ကလေငါဘီယာဘိတ်ရွှဲပါဆိုလို့မတောက်ဘူးဘိုင်းမဲဟုတ်ကွာသားတက်ပြီလို့ပဲထားအသားပဲနော်အားလုံး25တိန်ရှိပါပြီဆိုတော့မနေ့ပြင်ဟိုဇွန်ကနေပြန်သွားမလား85ရောက်ဆိုဆက်ပြီးလူခံမလားစစ်သေးဟိုတကားရဲ့မဲဝင်လေအဲ့ဒီစစ်သေးစီကိုသွားပါပတ်စံလွဲပြီးမဲနဲ့မပေးပါလို့တောင်းပါဒါမှမဟုတ်အိုးစားဖက်ရဲ့ base out မှာအဆောင်2000ရှိပါတယ်လေအဲ့ဒီစစ်သေးစီမှာ
အဆောင်နောက်တဲ့200လောက်ရှိပါသေးတယ်။မမအရေးစီမှာအဆောင်100လောက်ချန်ပါသေးတယ်။ဆိုတော့နော်အဲဆိုတော့အဆောင်ဘုန်းကားရဲ့မဲလက်မဝယ်ခြင်းတဲ့လူများဦးစားဖက်ရဲ့အောက်ကအဆောင်1000ကိုသွားပြီးဝုန်းလိုက်ကြပါတစ်ချက်ဝုန်းဝုန်းဝုန်းပေါ့နော်။တစ်ဆောင်နဲ့ဝယ်နေရင်လည်းတစ်ဆောင်နဲ့ကန်ကောင်းလို့ဘုန်းကားနဲ့တွဲကန်ဆယ်မဲလေးရတာပေါ့နော်။အဲ့လိုကြောညာပဲတိရမတ်ကတ်တင်ကတိရတိမ်နေ။ဟုတ်ကဲ့6လပိုင်း30ရက်နေ့ပါလို့ဟုတ်တယ်6လပိုင်း30ရက်နေ့မဲဖွင့်ပါတော့မယ်နော်နီးနေပါပြီဒုံဒုံဒုံတိန်းတစ်ထောင်နော်အဆောင်4000ပြင်မှာတိန်းတစ်ထောင်ရမှာနော်လုံးကြောက်လုံးကြောက်အားလုံးမဲမင်္ဂလာပါဦးဦးမပြီးမဲတဲ့ဟေးရက်ကတက်လာပြီဟေးဦးရက်ကတက်လာတယ်ဟေးရက်ကဘယ်လိုမှမများတော့မာကြီးရဲ့လိုက်ကအဆင်မပြေဘူးအေးပါအေးပါအေးပါလိုက်ရလိုက်ဆင်မပြေဘူးအလုံးတောင်းမှာပါလေညာအော်နော်မြင့်ကနော်မြင့်ကတသိန်းနဲ့နော်မြင့်ကတသိန်းကိုဆယ်ရာတောင်းတောင်းတဲ့အညာကားဖို့တသိန်းဒီမှာရလာပြီဝင်လာပြီနော်ဟိုဟာအယူကြီးပေးနေဝင်လာပြီလားကျေးဇူးတင်ပါတယ်ဗျာနာမည်ကတော့ဘယ်လိုလဲအဲဝစ်တိုရီယာတော်တော်လေဝစ်တိုရီအော်ဟုတ်ပါဘူးဟာနန်းကိနန်းကိကာမီနော်မီကာရရာဒီလဲဆိုတော့မမရေကားကားကားတွက်ကဆက်ဆက်တယ်ဆက်ချောက်တယ်ရတော့ပါပြီ26တယ်ရပြီတားရင်ကျေးဇူးတင်အောင်ပြောလိုက်ဦးကျေးဇူးများတင်ပါတယ်ဗျာတောင်ချင်းစီကရောအားလုံးတောင်းမှန်ပါလေတဲ့ကဲကဲကဲနော်ဘန်းတို့ရေမြင်မြန်မြင်မြန်တောင်းမှန်နေတော့ okay မြင်မြန်လောက်ကြတော့ကျေးဇူးတင်ရဟုတ်ကဲ့ပါရှင်အော်ပေါ်တော့ဟုတ်ကဲ့ကျေးဇူးတင်လည်းနေထားရမယ်နော်အေးအဲ့ဒီရေဖြတ်ရရပြီဒီကဲ3ရအခန်းတော့ပြည့်တော့မယ်အေးဟုတ်ကဲ့ရေကဲတကရေကဲနေမြန်အားပြောရတယ်ကျော်သွားပြီ20နဲ့26တည်းရပါပြီဆိုတော့85ယောက်ဖြစ်လာပြီတော့မားရင်တော့မစင်သေးဘူးသိလားနော်85ယောက်72ယောက်ဖြစ်သွားပြီ72ယောက်ဖြစ်သွားပြီဆိုတော့အခုမှလူတက်လာတာသိလားအခုကဲညာသားလေးတွေကိုညာသားလေးတွေကိုတနာသောအဖြစ်လူပေးကြပါကူညီပေးကြပါရှင်ပြည့်သွားရင်နောက်အလုပ်တွေရှိပါသေးတယ်နော်က58တည်းနေလားဟာ58တည်းကိုဟိုပါတယ်တဲ့။စက်တီပါလေရောကောင်းလို့လူလား။ဟောကောင်းတယ်ဒီကကျွန်တော်စပြီးတော့မောင်းမိတဲ့ကျွန်တော်ဒီကစပြီးတော့မောင်းမိပြီးအစီလဲပြခီးဝဲလဲသွားလို့ရတယ်ဟုတ်လား။အော်ကာပီဝိုင်းကာပီဝိုင်းလာမခိုင်းတော့နဲ့တော့နောက်ခွဲရှိသေးတယ်။ကာပီဝိုင်းလာမခိုင်းနေတော့တော့နောက်ခွဲရှိသေးတယ်။အေးပါအေးပါလေ။ငါတို့ဘုရားကမပြေးပါဆိုလို့အဲ့ဒါကြောင့်တယောက်လှုပ်ပြီးနောက်တယောက်ကကျန်တယ်နော်အဲ့ဒီဒီအပွက်ကားဖို့ပြီးွားရင်ငါတို့ဘုံငကားကိုအပီးပြရမယ်သိလားလောက်ကိုရဲ့နီးနေပြီလေနော်လောက်ကိုရဲ့နီးနေပြီကဲဒီ58တိုင်ကိုမြင်မြန်ဖြတ်လိုက်ဟဲ25တိုင်26တိုင်ရတော့လေလိန်ကြီးကစစ်စေးရဲ့အလူရှင်ပဲမမမဆေကျမအလူရှင်မကျူလူလေးလေဟုတ်တယ်အဲ့ဒါကျမအလူရှင်ဆေနေတော့လုံးပေးမအောင်မဆေနေတော့လုံးတယ်နောက်တစ်ခါမလာဘူးလေကျွန်အဲ့အတွက်ကလို့ပို့ရမလဲမမအေးဆန်အဲ့အတွက်ကပို့ကျင်နေဆိုရင်သမီးရှိပဲပေါ့နော်သမီးဆန်အဲ့95အဲ့လိုပါသေးတယ်ဘယ်အမှတ်တမ်းပေးတယ်နော်မမနော်ဟာ300တယောက်ဝင်လာပါလေရှင်ကားဖို့ဆိုကားဖို့လို့စနစ်ပေးပါတတမဘတ်300ဘယ်သူလဲမသိဘတ်ຫນွေဦးမေယာတတ်900ဘတ်300ဘယ်သူလဲမသိဟောတတ်900လား300လား300ဟုတ်လားခဏနေတော့ဒီမှာဘယ်သူလဲမသိကြည့်လိုက်အောင်မယ်ဟောစလစ်တန်းတွေ့ရတယ်လေအော်ခရောတော်မကြီးတဲ့နေုံနေုံမမြင်ရအောင်ခဏလေးဟုတ်တယ်အဲ့ဒီစစ်စစ်စီရောက်သွားပြီအခုအော်နေတယ်လေ live ပေါ်မှာကြည့်လိုက်အမီမဖော်လို့ဘူးလို့ပဲရေးပေးတဲ့ဘတ်300ရောက်လာပါလေရှင်ကားဖို့ဆိုကားဖို့လို့စလစ်လေးလာတစ်ချက်ပို့ပေးပါမအလူရေရောမှာကြောက်လို့ပါဟ
တယောက်တည်းနဲ့ပတ်ဆက်တယ်ပတ်ဆက်တယ်ရိတ်နေတာအလူတွေနဲ့ပတ်သက်ရင်အလူရှင်တွေလည်းအမြင်ရှင်းအောင်လုပ်လုပ်ကျင်လို့ပါနော်အခုဘတ်300ရရဲ့နေဘတ်300ကပြောပြမယ်ခဏလေးမားလေးကြည့်ပေးမယ်ခဏလေးဒီကနေကြည့်လိုက်မှရအောင်အော်တသိန်းကတသိန်းရတယ်မအော်နဲ့တဲ့တသိန်းအမိမဖော်လို့ဒီပဲရေးထားလိုက်ဟုတ်ကဲ့ဟုတ်ကဲ့လူစီပွားရဲ့နံပွားတော့နင်တို့အာမပေးလို့တဲ့အာရုပ်မထွက်တာဆုံးမတော့ဒီဘက်ကလိုင်းစင်မပြေတာပါဗျာအားလုံးတောင်းပါပါတယ်။တအိပ်ဘလောက်လဲတဲ့ဘသူတွေတွက်လဲ။ဆန်အိတ်ကဆန်အိတ်ကရှမ်းကရင်ကရင်နီနဲ့ဇက်ကနောက်ပြကြပို့ပေးမယ်မြန်မာစင်ကြယ်တို့လာခဲ့။ဂုံဘူးလာမတန်းမှာပို့ပေးမယ်ဘယ်လိုဂုံဘူးလာမတန်းထွက်လာမယ်သူက။အမကြီးကျေးဇူးတင်ပါတယ်။အာပိုးမလေးပိုးမလေးကအနောက်ကနေခေါ်လိုက်မယ်သိလား။ဖြူလာကြီးရေညီမလေးမင်္ဂလာပါအညာမီးရဲ့အောင်မီးကြီးဖြေလာရဲ့ group out ကနေတွားရင်လည်းအဆင်ပြေပါတယ်ရှင်ဘာလို့ပဲပြပြပေါ့နော်ဟိုကျွန်တော်တို့ဒီအညာမီးရဲ့အောင်မီးကြီးဖြေလာရဲ့ပတ်ဆက်ရဲ့နည်းနေပါသေးတယ်မရင်တို့ဒီ US ကတွားတဲ့ငွေနောက်ထပ်တစ်ထောင်ပေါ့နော် US ဒေါ်လာတစ်ထောင်ကိုအရှိကတယောက်ကနည်းနည်းလေးဒုက္ခရောက်သွားတော့နောက်ရက်တစ်ထောင်မဝင်ရသေးတော့အညာမီးရဲ့အောင်မီးကြီးဖြေလာမရင်တို့အမှန်ဆိုရင်ဘုန်းကားလက်ထဲကို300လောက်ဝင်းကျင်ကိုအမြန်ထည့်ရမယ့်ကိစ္စမှာနောက်နေနေတဲ့အကြောင်းရင်းလေးတွေရှိလို့ပါเนาะဆိုတော့ဘလို့ပဲဖြစ်ဖြစ်အနာအညာမြေရဲ့အောင်မြင်ချင်းရှည်လန်းကိုအမြန်ဆုံးနဲ့ပကံလုံးစီးပြီး300လောက်ရတော့လဲကျမတို့တပူအေးတာပေါ့เนาะတပူအေးတယ်900ကတော့လုံးလာပါလေရှင်အာ900အနွေဥစားနေဝေဥစားနေနေဥစားနေဝင်သွားပြီအမမရစတာပြလာတဲ့လူတွေဝင်လာပြီเนาะအာမဆုစုမြတ်ဘာလို့ဝင်လာမဆုစုမြတ်ဝင်လာပြီစတာပြတဲ့ဟာတွေကဝင်လာပြီသိလားကာသာထုံးမဟုတ်ကဲ့ပါဟုတ်ကဲ့ပါတီးတိတ်ကလည်းတီးတိတ်ကိုသွားမယ်သိလားတီးတိတ်ကိုသွားဖို့ချိန်ဖြစ်တာငါလည်းလေဒီကရင်တုံးကပြီးတော့တောင်ကျမြောက်ပြီးပြေးနေမသိလေမူလိုက်တာတကယ်ခဏလေးကိုယ့်ရက်ကိုယ်တော့ဘယ်ပတ်စံနေရပါမှမသိတကယ်လေကြာရှလဘရီယန်နေတဲ့တွန်းရောက်ကတော့အဲ့လိုမျိုးပေးချင်တာတော့ငါတို့ကပေးချင်တယ်လာတောင်းတဲ့ကလေးတွေပေးချင်တယ်ဒီကရာကတိတ်တိတ်ပြန်တက်နေအေး58တိတ်နဲ့ဟုတ်တယ်58တိတ်နဲ့ကာရစီရတာထော်လိုဂျီတော့58တိတ်ဝင်းချင်ရှိနေတဲ့အချိန်မှာကာရစီကို58တိတ်နဲ့ရတာကံကောင်းလို့ရတာဒီမမရေဆန်အဲ့ရတိတ်ကိုတသိန်းလုံးနဲ့ကောက်ပါတယ်မားရေအနားနေနေအော်နေလဲငါမတွေ့အလူရှင်မဲဟိုအလူရှင်မမဟိုတူတူစင်နဘူးပေးရမှာနော်မမနိုင်ငံเจ้าစင်နဘူးပို့ပေးရအာတိပြီအဲဒါခင်မူအင်းအင်းအင်းငါလို့ပြောနိုင်တယ်ငါမျိုးတော့ပါနဲ့သူမမရဲ့ဒီကောမက်ကကြကြမတွေ့ရတယ်လေအကောက်ကအစ်စ်ဆိုတော့အကယ်လို့မမလည်းဒီနေ့ပြည့်သွားရင်မနေ့ပြည့်ဇွန်မလုပ်တော့ဘူးမပြည့်ရင်တော့မနေ့ပြည့်ဇွန်ကနေပြီးနာမကြီးချိန်မြန်ထဲလိုက်အဲ့ဆိုဇွန်မလုပ်တော့ဘူးလုံးဝမမလည်းလို့អော်နေမှာပဲနောက်ကနေလိတ်တူကြီးဒိတ်တော့နော်58သိန်းလေးတလောက်တောင်းနေရတာမူလိုက်တာဟုတ်တယ်မမကြီးနဲ့မတိလည်းဘူးနေတော့မှာတုတ်တုတ်ကြည့်ရေကျေးဇူးပါအကိုကြီးဖြစ်မှာပြတ်မှာတသိန်းပေးမယ်တဲ့ဖြစ်မယ်ဖြစ်မယ်တသိန်းပေးမယ်တဲ့အမလီအဲဖြစ်မယ်ပြတ်မယ်တသိန်းဆိုတော့25တိန်28တိန်29တိန်29တိန်နေဥစားနေရောက်ပြီခုနတော့900អော်လိုက်လဲနေဥစားနေရောက်ပါဘူးနော်အဲ့လိုပေါ့တယ်နော်အမလေး29တိန်ရှိသွားပြီအမေဒုံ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 တိန်30ပေးတော့မယ်ဝေးကာတာကာထိုင်ပတ်နော်ထိုင်ပတ်တော့အေးပါမမရေပြန်ခင်ကောင်းကြီးပေးပါစေတောက်ဖို့ပမာငွေပမာငွေပြန်ရင်ဘယ်လောက်ရလဲသိသိမသိဘူးမမဘတ်ကိုစုပေါင်းပြီးတော့ပို့လိုက်မယ်ပို့လိုက်ပြီးဟိုဟို
ပြန်ဘလောက်ဘတ်ငွေဘလောက်ကိုဘလောက်ပြန်ရလဲဆိုတာသင်တင်ပြပေးကားရလာရင်အဲ့ဒီစစ်စစ်ကိုတည်င်းသွားပေးလိုက်ပြီလားကျွန်တော်တို့ကားအစင်ပြီးပြီးအတဝင်လွားလေးမှထုတ်ပေးလိုက်အာမပီအာယာမိတာဆိုတာပြောအောင်လို့လေဟာအာယာမိတာဆိုတာကားဒီရနဲ့ဆိုရင်အညာမီလေးစီးရှိပြီအေးဒုံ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 ဘယ်လိုလဲတည်တဲ့လို့ရနော်သူအတွက်ဘတ်2000ဟာမတန်မတန်တည်တဲ့တည်တဲ့သမားရေမတန်တည်တဲ့ပေးပါမယ်နော်အာယာအမကားရောက်လာတဲ့ခါကျမှအာယာမိတာစုရဲ့ကားတစ်စီးအလူဆိုပြီးတော့မှတဝင်းလွာနဲ့ကားပုံနဲ့တခါလဲထုတ်ပေးလိုက်ရောအဆင်မပြေဘူးလားကားပုံဆိုတာပြတဲ့တဲ့အပိန်လေးပဲပြမယ်နံပါတ်တွေပါတယ်မပြဘူးပေါ့နော်အရောက်တွေပါတယ်မပြဘူးနော်အဲ့လိုလုပ်ပေးမယ်နော်အဲ့တော့ကျေးဇူးတင်ပါတယ်မမမမတာခင်မူရေဘဲလိုက်ပြီနော်ရေကျေးဇူးတင်လိုက်တာပြေတော့မေတော့25 23 24 25 26 27 28 29 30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 
ကမအောင်မော်တော့တော့တကားခေါအောင်မကားဘူးနည်းနည်းလားပြေပြူကားဘူးပြေမလားစံဘူးပြေမလားအဲ့တလန်းယူပြီးတော့ပြောမယ်အခုအလူခံသေးတာမမအဖွဲလို့တော့ပြောမယ်โอเค30ပြေးပြီးပဲထားလိုက်ပါတော့နော်30ပြေးပြီးပဲထားလိုက်ပါတော့ထားလူရှင်နဲ့အလူရှင်များအရင်အခုလွင့်နေရဲ့လိုက်ရဲ့အောက်မှာမက်ဆန်ဂျာမှာအရင်မရှိတော့ရင်လည်းဝင်ရေးထားလို့ရတယ်ဒါမှမဟုတ်ရက်ခတို့တဲကိုသွားပြီးတော့မှာမအရင်ပင်ထောက်ထားပြီးလည်းရက်ခတို့ဖွဲ့တဲကိုသွားပြီးတော့မှာကားဖိုးပါလို့သွားပြောရင်လည်းအဆင်ပြေတယ်လို့အဲ့ဒီစစ်စေးစီကိုကားဖိုးပါလို့ပြောကားဖိုးဆိုတာအပျော်ရှာဖို့မဟုတ်ဘူးနော်ဒီကားတစ်စီးရှိသွားရင်သူတို့အဲ့နားမှာရှိရဲ့3-4ဖွဲ့လောက်ရဲ့ရိတ်ခါယူတာပဲဖြစ်ဖြစ်လူနာတင်တာပဲဖြစ်ဖြစ်စစ်ကူသွားတာပဲဖြစ်ဖြစ်အရှမ်းကိုအစင်ပြေစေတဲ့အရာတခုခီးကိုတော်တော်ရောက်သွားနိုင်တဲ့ရှင်းတောက်တစ်ခုပေါ့နော်အဲ့လိုမျိုးရှင်းတောက်တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ကိုကလေးတွေလာပြီးတင်ပြတဲ့အချိန်မှာလဲကားလဲသူတို့တေချာစစ်စေးပြီးပြီဆိုတော့ကိုလည်းတဘောကြတော့အဲ့လောက်ငွေအမောက်လေးနဲ့ဆိုငါတို့ကားတစ်စီးဝယ်ပေးနိုင်ပါတယ်လေဆိုပြီးတော့မှအာရမိတာဆိုတာစူးစမ်းလိုက်တဲ့တဘောမှလည်းရှိပါတယ်နော်အာကျေးဇူးတင်ပါတယ်ဒီဟာတွေကိုအကုန်လုံးတပ်ပေါင်းရပြီးအဲ့ဒီစစ်စေးကိုပို့ပြီးစစ်စေးရလုပ်ပေးပါတယ်နော်ခိုင်းပဲ2000စစ်စေးကိုပို့ပေးပါမယ်လေကျေးဇူးတင်ပါတယ်ခုနတော့အကိုကြီးကိုအောင်မျိုးမောင်ကလက်မအဆောင်30နော်စစ်စေးဟုတ်ကဲ့အဲ့ဒါကျွန်တော်တော့ပို့လိုက်မယ်လေ10000ကို2သိန်းခွဲဟုတ်လားဟုတ်တယ်လေ10000ကို2သိန်းခွဲအဆောင်20ကို5သိန်း5သိန်းခွဲပေါ့အဲ5သိန်းခွဲနော်ခိုင်းပဲငွေနဲ့ပို့လောက်မလားမသိဘူးဟုတ်တယ်5သိန်းခွဲခိုင်းပဲငွေနဲ့ပို့လောက်အကိုကြီးအောင်မျိုးမောင်ရေကျေးဇူးထူးတင်ပါတယ်ကိုကြီးဆံစည်းတွေကလည်းကြီးလိုက်တာဟူးမမိုးတွေကရွာတော့လေကလေးတွေကလည်းအနောက်မှလေမအတွေကိုတန်းစီနေကြတယ်အခုမှရှိသမျှ PDF တွေငါးစီရောက်လာတယ်လို့လို့ပဲအနောက်မှတန်းစီနေကြတယ်တေးရောက်တလဲဒီကလေးတွေကတလဲတွေအောင်မယ်ဆိုတရမနောက်နားမှာမဟုတ်အလူဟုတ်တယ်ရှိနေတဲ့မှာတော့အမြင်ကပ်ပြီးထားခဲ့ပါသေးတယ်လူကြီးနေကြောက်တော့မတို့ဟာဟာလူကြီးနေလည်းမြင်ကပ်ပြီးတာခဲ့လိုက်ပြီပီကေလောက်ရေတဲတော့ရေဝဝဝဝဟဲ့နော်ဒီမှာအော်မဟုတ်ဘူးငါတို့ရဲ့ပီကေရောဟုတ်ရဲ့လားမသိဘူးငါလည်းဇုတ်ကိုပေါ်တော့တာပဲနော်ဘလို့ပဲပြပြငါတို့တဲတော့ဟုတ်မဟုတ်အတဲတော့မယ်မသိဘူးအေးခင်ထားအတဲလေးတွေပြလိုက်ခင်ထားတူဒါတွေကြိုက်တယ်လေမဲပေါက်ပြီမဲဒါလေးသိလားဒါလေးမဲပေါက်ပြီမဲဟဲ့ချစ်စရာလေးနော်ဒါပဲလေးတဲ့တအားလေးရဲ့နားတွဲတယ်လေးပဲဟောဒီဟေးအော်ဆိုလိုချင်တာလေတားတော့ကြတော့ပြစ်ထုတ်ထားတယ်လေဘသူမှမပြစ်ဘူးလေနင်တို့ငါ့ကိုလေမဲလဲစိတ်စိတ်ငါ့ဘွားကလေငါပြပြမယ်နော်အနောက်ကနေထီလာရောင်းလဲငါဝယ်တယ်အရောက်စိတ်မဲလာရောင်းလဲငါဝယ်တယ်တစ်ခါဝယ်ရင်လေ1000ခွဲဆို10000ဆို3000ခွဲ2000နဲ့ဆိုငါအနည်းဆုံး10000ဝယ်ရင်2000အမဲလေတသိန်းခွနဲ့တသိန်းလဲငါဝယ်နေတယ်တလငါအတွက်ကလေတီးတက်ဒီမဲလေးတွေလိတ်ဝယ်ပေးတာငါအလူခံပေးတာမပါသေးဘူးမဲလေးတွေလိတ်ဝယ်ပေးတာဒီကိုငါအတွက်ငါသိန်းနဲ့6သိန်းကြားတယ်မှရှိရယ်တလောက်အေးတော်တော်ဘောဒီကတလ15သိန်းရတယ်မြန်မာငွေလာကတော့ရေကုန်တာပဲ
ဘာလို့တော့မကြံဘူးလားလောက်ကတားနေရတာမမဘလို့ဘလို့ပြေးပြီနားလည်းမသိဘူးရောက်ရောက်ပြီးကုန်ရောက်ပြီးကုန်ပဲပတ်စံဘလို့ဆိုတာဒါသမီးတွေလောက်တာလေလောက်တာတွေကစားနေတခါကျရင်နှက်ခမ်းစုကိုမခါတော့ပဲညက်ကတိလေးနဲ့နေနေရဟိုချက်တစ်ကလည်းသူတို့လောက်ပေးပါတဲ့မြောင်ကိုချက်တစ်ကဘာပြောလဲဆိုသူပကပပူပူချက်တစ်ဆိုသူရှာမပေးလို့ပြောင်းလိုက်ပြီပါလာဖာပြောင်းလိုက်ပြီမြောင်ပူချက်တစ်ဖြစ်သွားပြီသူရှာပေးပါတယ်ငေါတညောင်ညောင်နဲ့နောက်ကနေတကယ်ရဲ့ဟေးလို့အဲ့လေဘုန်းကားမဲပြီးွားမှတကန်းစီတကန်းစီလောက်ပေးပါမယ်ရှင်ဘုန်းကားမဲပြီးတော့တကန်းစီတကန်းစီလောက်ပေးမယ်နော်ဘုန်းကားမဲပြီးရဲ့ထိစောက်ပြီးကြပါဦးဂျပန်ယူလည်းအကျွေးတက်နေတယ်ဒီလား9သိန်းဂျပန်ယမရင်းစိတ်ပေးလိုက်တာဦးဘဝတခါကြိုက်ကြတာလေနေတာပဲလူတွေကအမပိုလာတောက်တဲ့ကလေးရတယ်မရောက်နိုင်တဲ့အရာတွေဝါလေးမအရင်တော့ equipment တွေပေးတာမအရင်ပဲရှိရငါတို့မရနိုင်တဲ့အရာတွေတဲ့အာအေးဘောအညာမီကြတော့ငါတို့ပို့မတတ်ဘူးလေတော့ကရင်နယ်မီကြတော့ပို့လို့ရတယ် equipment တွေလေဟုတ်ကဲ့ပါမခေထားရေနှစ်သိန်းခွဲရောက်လာပါပြီဆက်ပို့လို့မတတ်ဘူးနော်ကျေးဇူးတင်ပါတယ်မတတ်မဆွမ်းကိစ္စကမလည်းပြင်တနင်္လာအင်္ဂါဆိုမှရင်ရှင်းရှင်းလင်းလင်းပြောပြလို့ရပါပြီမတန်ဆွမ်းကိစ္စကတို့ဟာတို့ဟာကူညီပေးမှဆိုတော့လေเนาะတို့နိုင်ငံတကာကကူညီပေးမှဆိုတော့ပြီးအဲ့ဒီစစ်စစ်စီအနေစီရင်ယူပေးပါမယ်เนาะဟောမြေတက်ကိုရေကိုရှင်းဖို့ရှိပါတယ်ရှင်ရေပြင်းရှင်းပြီးပြန်ပြီးတော့ခြားပြပါမယ်ပြောပြမယ်เนาะတိလားခုနတော့ဟာတယောက်လာရေးရလीမရင်တို့မဆီစီတို့မာရင်တို့ရဲ့ဘဝကြီးမှလေတကယ်ပြောတာတလားမာရင်တို့ကလေတင်းသူတွေကလေအမှန်တိုင်းပြောရရင်လေသမင်းတလုံးတွက်နေတော့သူများစီကခိုးစားလိမ့်စားစားမှာမဟုတ်ဘူးအဓိကဖြစ်နေတာမြန်မာပြည်မှာလူတွေအများပြတည်ပြီးတော့မှမြန်မာပြည်နာရေးဖြစ်နေတဲ့ပတ်စံအောင်တော့ငါတို့မျိုးမှာမဟုတ်သေးလားအေးရှာပေါ့မတော်ဘူးကဲသမင်းလုံးတော့နိုင်ကြမယ်ဟိုအောက်တန်းပါတယ်မှာဟုတ်လို့ငါတို့မလောက်ဘူးအဲ့ကြတော့ငါဝတ်ထားတဲ့နှဆွဲတွေနှက်ကတည်းကတွန်ခဲ့တော့နှစ်ပေါင်ဘလောက်ကလေးရှိတဲ့ပါလို့ထင်တာလေအဲ့ဒါတော့မှဒီနေ့နင်တို့လိုချင်တယ်ဆိုရင်ပါပါမေငါအဲ့လိုလူဝေးမယ်တဲ့အဲ့ဒါဆိုဆဲအဲ့ဒါပဲကျွန်တော်တဲ့သူကျေသူတင်ပါတယ်မေနော်ငါငါဝတ်ထားတဲ့လက်ဝတ်လက်စားတော့မှဒီနေ့ချိန်တယ်လို့ပြောတာတော့မှချစ်ချင်းရောင်းမယ်ရောင်းပြီးလို့ရှိရင်မဲပေါက်လိုက်မယ်ဖောက်ပြီးပေးစရာရှိတဲ့လူတွေခွဲပေးလိုက်မယ်လို့တွတ်ထားတာဘာဖြစ်လို့လဲဆိုတော့ငါတို့ဒီအနောက်မှာဘုန်းကအတွက်ကလည်းမရင်တို့တက်ကက်ကိုမန်းထားတဲ့တက်ကက်ကိုမပြည့်ပြည့်အောင်လုပ်တတ်တဲ့အချင်းကအာရမိတာဆိုမှရှိတယ်ဒါတော့ငါတို့မပြည့်ရင်လည်းပြည့်အောင်လုပ်ပါမပြည့်ပြည့်အောင်လုပ်ပြီးတော့တိတ်တောက်ဆိုလဲတန်ဝင်လွားနေလို့မျက်စိရှိဝါဝါကြီးထရောင်မြင်လာလိုက်မယ်ငါတို့ကအဲ့လိုလူစားမျိုးတိတ်တောက်ဆိုတဲ့ဘုံကားလက်ထဲကိုတိတ်တောက်အပ်ပြီးကြောင်းတန်ဝင်လွားကြီးနင်တို့ဘောကိုတင်မိမယ်သိလားငါတို့ကအဲ့လိုလူစားမျိုးခါလက်ကပြောမယ်နော်အခုကလေးတွေရဲ့ကား58တိန်းကိုလိုချင်လုံးလို့မပြည့်ဘူးဆိုရင်တော့ဘယ်လိုလုပ်ကြမလဲလို့နှစ်ယောက်လုံးကခေါင်းထဲမှာစဉ်းစားနေတဲ့အခြေအနေမျိုးနဲ့တွားတာนี่โนโลမျိုးအတူပါပါစက်တရားနေမှာမြန်မာပြည်ရဲ့နိုင်ရေးဖြစ်နေတဲ့ကလေးတွေဒီလောက်တေလက်ကတင်းပေါင်တော့ဒီမှာလေတိလားသူများနိုင်ငံလိုမျိုးစစ်ယူနီဘောင်းအပြည့်စုံနဲ့တေးရတာမဟုတ်ပဲねဟိုရဘာဖက်နဲ့အမီးတုံနေနေတေးနေတဲ့ကလေးတွေကိုမကြည့်ရလို့เนาะငါတို့အခုလက်သုံးချောင်းပြစ်ပြီးကြောင်ပြီးတော့မှတိတ်ခဲ့တဲ့ဒီခေါ်တော်ကြီးလေးမှာနေရှင်လို့လုံနေတာမေလို့လည်းပြိုနေတဲ့အချိန်မှာဇဲကောင်းလေးလူနေတာငါတို့ကတက်ကြီးတဲ့ဘွားအိုးတွေကနေဒီတော့เนาะဒီတော်လန်ရေးမှာပါဝင်ပေးနေတာဒီတော်ဒီတော်လန်ရေးမှာပါဝင်ပေးနေတာအမှနော်အဲ့ဒါအသက်ကြီးတဲ့အဖွားအိုတွေယူရတမင်ငါတို့ကငါတို့မှာမိသားစုစိတ်ငါတို့ရဲ့တင်းဝတ်စိတ်ငါတို့နေမရမယ်ဆိုတော့ဇွဲနဲ့ပဲနဲ့သွားနေတဲ့အချိန်မှာငါတို့ကနင်းတို့စိတ်နဲ့နေပြီးအလူခံစားရလားမပြောလဲအဲ့ဒါ base မှာနေပြီတိလားဟဲ့ base အောက်မှာဆဲရအောင်လည်းငါမျိုးမေးမယ်ပြီးနေပန်းရုပ်ကြည့်တာနော်နေပန်းစာမိမယ်အလူခံစားတယ်လို့ပြောတဲ့လူနေပန်းစာနဲ့ချက်စစ်စစ်ဒီရောက်သွားတဲ့ရွှေဆိုရင်စစ်စစ်ကပိတ်ရှင်ပေါ်လာတဲ့တခွင်းပဲပို့တယ်မမကြီးအဲ့တခွင်းညာလိုက်ဖဲလိုက်အမဆေးရေတဲ့ပို့ပြီးပြီနော်တဲ့မစင်တယ်မှာပို့ထားတယ်ဟုတ်ကဲ့ပါနောက်ကြမ်းမတစ်ချက်ကြည့်လိုက်ပါမယ်နော်ဟုတ်ကဲ့မဆူပါတော့16နှစ်မှပါနော်တဲ့အဲ့တော့ဆိုရင်နော်အဲ့တော့ဆိုရင်တော့တိန်30ပြေးပါပြီရှင်တိန်30ပြေးပါပြီအမလေးကားလေးနဲ့ညီလာပြီညီလာပြီကားလေးနဲ့ညီလာပြီအာယာမိတော်သူကျေးဇူးရဖြစ်ပါတယ်မမကြီးကျေးဇူးတင်ပါတယ်ဆန်ဆယ်အိတ်ကဲလို့တော့လေမမကြီး
တော့ကြာရင်လေအဲ့ဟုတ်တယ်နှစ်သက်တိုင်မဲ့လို့ပါတော့လေနှစ်သက်တိုင်မဲ့လို့တော့လေကားဘူးကစစ်စစ်အလူရှင်၃ဦးလောက်လာလူတိုင်းကြည့်သွားမှာအေး၁၀၃ဦးလောက်ဆိုပြီးသွားပြီဆယ်ဘက်ဆယ်ဘက်အဒေါ်လာ100ဦးဆိုပြည့်ပြီကွာလောက်ကြပါအောင်နည်းနည်းပပလာဒေါ်လာ100ဒေါ်လာ100ဦးဆိုပြည့်ပြီဒေါ်လာ100မှာ3သိန်းကျော်ပဲရတယ်